ယနေ့သာရဏတော်နေ့2562ခုနှစ်ကောဇာတက္ကရီ1380ခုနှစ်တပေါင်းလဇန်နေ့ရက်နေ့ညစကိုင်းတိုင်းဒေသကြီးရွှေဘုံမြို့နယ်တင့်တယ်ကျေးရွာရွာချီဥပဇာခွင့်အတွင်စင်ရင်ကျင်းပပြုလုပ်အပ်သည်ဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်ဥတင်တံဒေါ်တင်တင်ဆန်းသမီးမနွေးနန္ဒာဟောင်းတာပေါင်းဥက္ကဖြူမိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်မစ္စရိယအမည်ရာပိတရားတော်ဒီတဲ့တရားတော်ရဲ့အမည်ကလူသားနှင့်မစ္စရိယဘယ်တစ်ခေါက်တော့ပြည့်ကြည့်ပါဗါတဲ့လေလူသားနှင့်မစ္စရိယအဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတယ်အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားခေါ်ပြောပြတ်သားသင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီရတနာမြတ်သုံးပါးတို့ဟာရှင်းပြကြရအောင်လင်္ကာလေးများသုပြီးတဲ့အခါဒုသရောစင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်လက်စုံမို့ရှိခိုပါ၏ဖျားရှိခိုပါ၏ဖျားဘုဒ္ဓဂုံဤစိတ်မာတိယုံကြည်မြတ်နုလက်ဆုံးမရှိခိုပါ၏ဖျားစေမာတိယုံကြည်မြတ်နုလက်ဆုံးမရှိခိုပါ၏ဖျားဓမ္မဂုံရင်စေမာတိယုံကြည်မြတ်နုလက်ဆုံးမရှိခိုပါ၏ဖျားသံဃာဂုံယိစေမာတိယုံကြည်မြတ်နုလက်ဆုံးမရှိခိုပါ၏ဖျားသံဃာဂုံယိစေမာတိယုံကြည်မြတ်နုလက်ဆုံးမရှိခိုပါ၏ဖျားငယ်ရဏမြတ်သုံးပါးကိုရှစ်ခုပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြတတ်အသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တယ်ရင်ပါတယ်လေလူသားနဲ့မစ္စရိယအဲ့ဒီတရားကောင်းစီရဲ့အောက်မှာဒုသူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတတ်သင်ကြားပေးမလဲလို့ဆိုရင်စုပေါင်း6ချက်သင်ပေးမယ်ဘယ်နှချက်
အဲ့ဒါတွေကဘာလဲပြောရင်နံပါတ်1မစ္စရိယာတဲ့ဗါတယ်လေနောက်နံပါတ်2ကမစ္စရိယာဖြစ်ပေါ်ကြောင်းနှစ်ပါးတဲ့ဗါတယ်လေနောက်နံပါတ်3ကမစ္စရိယာ5မျိုးတဲ့ဗါတယ်လေနောက်နံပါတ်4ကမစ္စရိယာ3မျိုးတဲ့ဗါတယ်လေနောက်နံပါတ်5ကမစ္စရိယာနဲ့ရှင်သောကိလေသာ9မျိုးတဲ့ပါတယ်လေနောက်နံပါတ်6ကမစ္စရိယာရဲ့ဆိုးကျို9မျိုးတဲ့ပါတယ်လေအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ6ချက်ကိုယနေ့ညကြွရောက်လာကြတဲ့အလုံးသောသူတော်စင်ပြိဋ္ဌအပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါれတို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်တန်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ဘလို့နာရမယ်အင်းနာနေတဲ့အခိုက်တန်မှာကြကြနာနာအာယုန်လေးစိုက်ပြီးတော့တရားကိုနာကြားရင်ဘာတွေပြောသွားတယ်ဘယ်နှချက်ပြောသွားတယ်ဘယ်အကြောင်းအရာတွေကိုပြောသွားတယ်ဘယ်အရာကတော့ရှောင်ကျင်ရမယ့်အရာဘယ်အရာကတော့လိုက်နာကျင့်သုံးရမယ့်အရာလို့တို့သူတော်စင်တို့ခေါင်းထဲမှာရှင်းပြီးတော့ကြံခဲ့ဖို့မလိုဘူးလားလိုတယ်အဲ့ဒါမျိုးလေးကြံပြီးတော့ရှောင်ရမယ်ဆိုတဲ့တရားကိုရှောင်ရှားရင်လိုက်နာကျင့်သုံးရမယ်ဆိုတဲ့တရားကိုလိုက်နာကျင့်သုံးမယ်ဆိုရင်ဒုသူရောဇင်တို့ရဲ့ဘဝလောကမှာနေတဲ့အခိုက်တဘေးရန်ကင်းကင်းရှင်းရှင်းနေရလိမ့်မယ်တဲ့ဘာကင်းကင်းရှင်းရှင်းအဲဘေးရန်ကင်းကင်းရှင်းရှင်းနဲ့နေရလိမ့်မယ်တဲ့ဒုသူရောဇင်များဒီနေရာမှာလောကမှာနေကြတဲ့ပုဂ္ဂိုလ်တွေမှာဖြစ်တတ်တဲ့ဘေးလေးမျိုးရှိတယ်တဲ့ဘယ်နှမျိုးလေးမျိုးရှိတယ်အဲ့ဒါကဘာတွေလဲလို့ပြောရင်နံပါတ်1ကအတ္တနုဝါဒဘေးတဲ့ဘာဘေးအတ္တနုဝါဒဘေးအတ္တနုဝါဒဘေးဆိုတာကကိုယ့်ကိုယ်ကိုပြန်ပြီးတော့ဆွဆွဲတဲ့ဘေးပြောကြည့်ပါကိုယ့်ကိုယ်ကိုပြန်ပြီးတော့ဆွဆွဲတဲ့ဘေးမကောင်းတဲ့အကုသိုလ်တစ်ခုခုကိုလုံးမီလို့ကိုယ်ကိုယ်ကိုကိုယ်စိတ်ကကိုယ်ပြန်ပြီးတော့ဆွဆွဲတာမင်းမကောင်းတာတော့လုံမိပြီမကောင်းတာကြီးတော့ဖြစ်သွားပြီအဲ့ဒါမျိုးကိုယ်ကိုယ်ကိုပြန်ပြီးတော့စိတ်မတန့်တော့တာအဲ့ဒါကိုပါပြီအတ္တနုဝါဒပဲတဲ့မကောင်းမှုတစ်ခုခုဖြစ်သွားရင်တို့သူတော်စင်များအဲ့ဒီဘေးလည်းပဲစိုက်တတ်တယ်တဲ့နောက်နံပါတ်2ကကြတော့ပရာနုဝါဒပဲတဲ့ပါပေပရာနုဝါဒဘေပရာနုဝါဒဘေဆိုတာကြတော့သူတစ်ပါးကကိုယ့်ကိုဆွတ်ဆွဲတဲ့ဘေပြောကြည့်ပါသူတစ်ပါးကကိုယ့်ကိုဆွတ်ဆွဲတဲ့ဘေအေးသူတစ်ပါးကနေပြီးတော့ကိုယ့်ကိုဆွတ်ဆွဲတယ်ဆိုတာကြတော့ဘယ်လိုပုံစံမျိုးလဲလို့ပြောရင်မင်းမို့ဒီလိုအကုသိုလ်မျိုးကိုလုပ်ရက်တယ်မင်းမို့ဒီလိုတက်တာဖြတ်တာတွေကိုလုံမိတယ်မင်းမို့ဒီလိုခိုးတာဝတ်တာတွေလုံမိတယ်မင်းမို့ကာမဂုဏ်နဲ့ပတ်သက်ပြီးတော့ဒီလိုတွေလွန်ကျူးမိတယ်ဆိုပြီးတော့ဒုသူရောစင်များသူတော်ဘာကနေပြီးတော့ကိုယ့်ကိုမလုပ်တာဆွဆွဲတာတဲ့ကဲ့ရဲ့တာပြစ်တင်တာဒါမျိုးတွေမရှိဘူးလားရှိဘယ်နှမျိုးရနှမျိုးရအတ္တနုဝါဒဘေးရယ်ပရာနုဝါဒဘေးအဲနောက်တစ်ခုကကြတော့ဒန္ဒဘေးတဲ့ဘာဘေးဒန္ဒဘေးဆိုတာကမင်းပြစ်မင်းတန်တင့်တဲ့ဘေးတဲ့ဘာဘေးမင်းပြစ်မင်းတန်တင့်တဲ့ဘေးအဲမကောင်းတဲ့စိတ်တွေမွေးမိလို့လောဘတွေကိုအခြေခံတယ်ဒေါသကိုအခြေခံမောဟကိုအခြေခံမာမာနတွေကိုအခြေခံမနာလိုမှုဝန်တိုမှုတွေကိုအခြေခံပြီးတော့မကောင်းမှုတစ်ခုခုကိုဒုသူရောစင်များလုံမိရင်တဲ့အဲ့ဒီမကောင်းမှုကပြင်းထန်ရင်ပြင်းထန်သလောက်ဒုသူရောစင်တို့မှာမင်းပြစ်မင်းတန်တင့်တာတွေမရှိဘူးလားရှိအဲ့ဒါကိုဘာပဲ
Dandabi, Yojiba, Dandabi, Bowing Benamu, Domu ya, Ada Nuwara, B, Bara Nuwara, B, Dandabi, Gain no Sundam Yugaro, Dogadi, B, Babi, and Dogadi, B, Zuraga, Duga, Magauna, Gadiga, Dwaya, Gadi, Bigaro, no, E, B, then. Erajamu, Magaune, Dogadi Bongo, Yaude, B, Yojiba, Magaune, Dogadi Bongo, Yaude, B, Magaun, Ne, Bondanari, Missiula, Si, Ubama Abjin, Lubawa, Dimani, Libiro, De Sondwai, Maye Toja, Lubawa, Nebiro, Nobawa, Yaudo, Derisam, Chetwara, Lubawa, Manebiro, De Sondwareka. To see the Yabjeda, Chita, the Murim Shiula, she, Erao, Dogadi, Babi, Subawian, Banamu, Limu, she, Ada Nuwara, be, Para Nuwara, be, Danda, be, Dogadi, be, Banamu, Limu, Eri Limu, Majila, ye, Yusuban, Shinta, no, ma, Chide, Bega, Tomu. They soon be the are now. Tamaloma Pime Biga, Panamu, Tamu, Erajamu. Magone Longangu, Lomi, so Magone Sego Muibiro, Magone Longangu, Lomi, Dodurose Noma, Dokari, Miaula, Miale, Akule, Magamu, Nangle, Magamu, Erajamu, Tanayamia, Pawakana Lima, Nire Kaida, Dodurose Mia, Kubawau, Shaolane, Niama. พญาใจ่เดหลูမျိုးဖြစ်ဖို့လိုတယ်ပြောကြည့်ပါพญาใจ่เดหลูမျိုးဖြစ်ဖို့လိုတယ်เอพญาကလောကလူသားတွေအခုဒေသအသီးသီးမှာနေထိုင်냐နိုင်ငံအသီးသီးမှာနေထိုင်냐တဲ့ပုံကိုယ်တွေရဲ့နေဘုံထိုင်ဘုံတွေကိုကြည့်ပြီးတော့ဖျားကတူရတူရပေါင်းပြလောကလူတွေလူမျိုးတူတူမတူတူဘာသာတူတူမတူတူနိုင်ငံတူတူမတူတူ အဲ့ဒါကဘာတွေလဲလို့ပြောရင်နံပါတ်1ကအန္တလူတဲ့ဘာလူတဲ့မြန်မာလူပြောဘာတွေကန်းနာလဲလို့ပြောရင်စီးပွားရေးအမြင်လဲကန်းတင်လဲကန်းတယ်ညလုံးဘယ်နှလုံးကန်းတယ်အဲ့ဒီပုံကိုမျိုးကိုဘုရားကဇုံလုံးကန်းတဲ့သူတဲ့လောကမှာလူဖြစ်ပေမဲ့ စီးပွားရေးအမြင်လဲပဲဘာဆိုဘာမှမရှိဘူးတဲ့ဘယ်လိုကြည်ပွားအောင်လုပ်လိုက်ဘယ်လိုတိုးတက်အောင်လုပ်လိုက်ဘယ်လိုချမ်းသာအောင်လုပ်လိုက်အရင်နေဘလောက်ရရင်တော့ဘယ်လုပ်ငန်းမျိုးကိုချက်တွင်ပြီးတော့လုပ်လိုက်မလားမဖြစ်တော့ဘူးတဲ့တစ်ဖက်ကဘာသာရေးနဲ့ပတ်သက်တဲ့အမြင်ကလည်းပဲဘာမှမရှိဘူးတဲ့ကုသိုလ်လည်းမသိဘူးအကုသိုလ်လည်းမသိဘူးငရဲလည်းမသိဘူးနတ်ပြည်လည်းမသိဘူး ตันตระเลจองเลยไม่ดีกูตันตระลุจองเลยไม่ดีกูไอ้เรื่องမျိုးဖြစ်ပြီးတော့ဘာသာရေးဘက်မှာလည်ပဲဘာဆိုဘာမှအမြင်မရှိဘူးတဲ့အဲ့ဒီပုဂ္ဂိုလ်မျိုးကြတော့ဘာသာရေးနဲ့ပတ်သက်ပြီးတိုးတက်စရာအကြောင်းရှိသေးလားမရှိတော့အဲ့ဒါကိုဘုရားကပါတယ်လေဇုံလုံးကန်းတဲ့သူတဲ့ပြောကြည့်ပါဇုံလုံးကန်းတဲ့သူအဲ့ဒါကြောင့်ဒုသူရဇင်တို့လောကလူဘဝမှာလူဖြစ်တဲ့အခိုက်အတန့်ကိုကို ဇုံလုံးကမ်းမဖြစ်ဖို့လို့သလားမလို့လားလို့တယ်နောက်နံပါတ်1ကဧကစက္ခုလူတဲ့ဘာလူတဲ့ဧကစက္ခုလူဆိုတာဧကကတိစက္ခုကမျက်စိဆိုတော့ညလုံးတလုံးမြင်ရတဲ့သူတဲ့ညလုံးဘယ်နှလုံးဟဲ့ညလုံးတလုံးမြင်ရကမ်းနေသူနဲ့စာရင်တော့တလုံးမြင်တဲ့ပုဂ္ဂိုလ်ကအတော်သင့်မကောင်းဘူးလားကောင်းတယ် အေးကန်းနေတာနဲ့စာရင်တော့ကောင်းတယ်အကောင်းကြီးလာပြောရင်တော့တို့တော်စင်များအကောင်းကြီးတော့မဟုတ်ဘူးပေါ့အဲ့ဒီမျက်လုံးတစ်လုံးဆိုတာကဘာမျက်လုံးမဲမြင်ရလဲလို့ပြောရင်စီးပွားရေးအမြင်မဲရှိတယ်ဘာသာရေးအမြင်မရှိဘူးတဲ့ပြောကြည့်ပါစီးပွားရေးအမြင်မဲရှိတယ်ဘာသာရေးအမြင်မရှိဘူးဒါမျိုးသမားတွေလည်းလောကမရှိဘူးလားရှိတယ်အဲ့ဒီပုံကိုမျိုးကြတော့လေ စီးပွားရေးအမြင်တစ်ဖက်သေးပဲလူချင်းပေါင်းတယ်ပဲစီးပွားသူ့အတွက်ဖြစ်မှလူကိုပေါင်းတယ်
တခုခုလုံးရရင်လည်းပဲသူ့အတွက်ရမှလုံးတယ်ဒါမျိုးတွေမရှိဘူးလားအဲဘယ်အမြင်မဲကြည့်လဲစီးပွားရေးအမြင်မဲကြည့်တယ်အဲစီးပွားရေးနဲ့ပတ်သက်ပြီးတော့လည်းပဲကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်နဲ့ပဲဖြစ်ဖြစ်ဘယ်လိုလုပ်ငန်းမျိုးနဲ့ပတ်သက်ပြီးတော့ငွေရရစီးပွားဖြစ်ဖြစ်လုံးတယ်တဲ့ကောင်းမှုမကောင်းမှုဆိုတာခွဲနေတာရှိသေးလားမရှိတော့ဘူးဒါလုံးလိုက်ရင်တော့ကုသိုလ်ဖြစ်မှာဒါလုံးလိုက်ရင်တော့အကုသိုလ်ဖြစ်မှာဆိုတာသူကောင်းနေမှာမရှိဘူးတရားတယ်မတရားတယ်ဆိုတာလည်းကောင်းနေမှာမရှိဘူးဘာကြောင့်မရှိတာလဲပြောရင်ဘာသာရေးအမြင်မရှိလို့ပါတယ်လေဘာသာရေးအမြင်မရှိလို့ဟဲ့အဲ့ဒါကြောင့်မို့တို့သူတော်စင်များမျက်လုံးတစ်လုံးနဲ့မြင်ရတဲ့ပုံကိုယ်တွေလောကမှာမြားလာရင်လည်းပဲအဲ့ဒီလောကငြိမ်းချမ်းဖို့လွယ်သေးလားမလွယ်တော့ဘူးတဲ့သူကလည်းပဲငွေအတွက်လိုက်ကိုယ်ကလည်းငွေအတွက်လိုက်သူကလည်းဥစ္စာစည်းဝါအတွက်လိုက်ကိုယ်ကလည်းပဲဥစ္စာစည်းဝါအတွက်လိုက်တရားတာမတရားတာကုသိုလ်တွေအကုသိုလ်တွေငရဲတွေနှက်ပြည်တွေဘာဆိုဘာမှအသိမရှိတော့ဘူးဆိုရင်အဲ့ဒီပုံကိုယ်တွေဟာတဦးနဲ့တဦးပြဿနာတွေများစွာတက်เสียအကြောင်းနေမရှိဘူးလားရှေ့အဲ့ဒါကြောင့်မို့မျက်လုံးတစ်လုံးမြင်ရပေမဲ့ဘုရားကတော့ဒီလိုပုံကိုယ်မျိုးကိုလည်းဘုရားကသဘောမကျဘူးတဲ့ဘယ်နှမျိုးရနှမျိုးရဆုံးလုံးကန်းတဲ့သူရဲ့မျက်လုံးတစ်လုံးမြင်ရတဲ့သူရဲ့နောက်နံပါတ်3ကျတော့ဒွိစက္ခုလူတဲ့ဗါတယ်လေအေးဒွိစက္ခုလူကျတော့ဒွိဆိုတာကနှင်းမျက်စိကတို့သူတော်စင်များစက္ခုကမျက်စိဆိုတော့မျက်လုံးဘယ်နှလုံးမြင်ရနှလုံးမြင်ရတယ်တဲ့ဗာမျက်လုံးနေလေစီးပွားရေးအမြင်လည်းရှိတယ်ဘာသာရေးအမြင်လည်းရှိပြောကြည့်ပါစည်းပွားရေးအမြင်လည်းရှိတယ်ဘာသာရေးအမြင်လည်းရှိတယ်ဒါမျိုးတွေလောကမရှိဘူးလားရှိတို့သူတော်စင်များအဲ့ဒီပုံကိုမျိုးကြတော့အကောင်းဆုံးပဲတဲ့စည်းပွားရေးအမြင်ရှိတဲ့အတွက်ကြောင့်စည်းပွားရေးဘက်မှာလည်းကြိုးစားပန်းစားနဲ့ရှာဖွေတယ်တစ်နှစ်တစ်နှစ်အနှစ်ချုပ်လိုက်ရင်ဘာတော့တိုးတက်တယ်ဘာတော့ဆုတ်ယုတ်တယ်ဘယ်အရာတော့ငါတို့မှပြည့်စုံလာတယ်ဆိုပြီးတော့တစ်နှစ်တစ်နှစ်လည်းပဲစည်းပွားရေးတက်လာတယ်တဖက်ကလည်းပဲဘာသာရေးနဲ့ပတ်သက်တဲ့အနှစ်သာရလေးတွေသူ့မှာရှိလာတယ်တဲ့ဒါနာလေးလှုပ်ဖြစ်တယ်သီလလေးစောင့်တည်ဖြစ်တယ်တရားဘာဝနာလေးအထုတ်ဖြစ်တယ်ဒါမျိုးတွေမရှိဘူးလားရှိအဲအဲ့ဒီပုံကိုမျိုးကြတော့တို့သူတော်စင်များမျက်လုံးဘယ်နှလုံးမြင်ရစည်းပွားရေးအမြင်လည်းရှိတယ်ဘာသာရေးအမြင်လည်းရှိတို့သူတော်စင်များစည်းပွားရေးလှုပ်တာကပြစ္ဆုတ်ပံဘဝမှာနေနိုင်ထိုင်နိုင်စားနိုင်တောက်နိုင်အတွက်ဘာသာရေးလောက်ရတယ်ဆိုတာကအပြစ်ကင်းကင်းစင်စင်နဲ့ပြစ္ဆုတ်ပံမှာလည်းနေရပြီတော့တန်တရာမှာလည်းပဲတစ်ဆင့်နဲ့တစ်ဆင့်ပို့ပြီးတော့မြင့်သွားနိုင်ရေးအတွက်ဘာသာရေးကလောက်ကြရတာတဲ့အဲ့ဒါကြောင့်မို့တို့သူတော်စင်များမျက်လုံးဘယ်နှလုံးမြင်ဖို့လိုလဲအဲနှလုံးမြင်ဖို့လိုတယ်အဲ့ဒါကြောင့်မို့စုပေါင်းရင်လူဘယ်နှမျိုးသုံးမျိုးရှိတယ်တဲ့ဇုံလုံးကန်းတဲ့သူရဲ့မျက်လုံးတစ်လုံးမြင်ရတဲ့သူရဲ့နှလုံးလုံးမြင်ရတဲ့သူရဲ့လို့ဘယ်နှမျိုး၃မျိုးအဲ့ဒီ၃မျိုးထဲမှာဘုရားကတော့ဘုသူ့ကိုပဲသဘောကျမျက်လုံးနှလုံးမြင်ရတဲ့ပုဂ္ဂိုလ်တွေကိုပဲသဘောကျတယ်တဲ့အဲ့ဒါကြောင့်မို့ကိုယ့်ရဲ့ဘဝရှင်သန်တဲ့အခိုက်အတန့်မျက်လုံးနှလုံးမြင်အောင်ကြိုးစားဖို့လိုသလားမလိုဘူးလားလိုတယ်အေးအဲ့ဒါမျိုးကြိုးစားကြတဲ့နေရာမှာအခုလိုတရားပွဲတွေလုပ်ပြီးတော့တရားနာကြခြင်းသည်ဘာသာရေးအမြင်ရှိဖို့ဘာအမြင်ရှိဖို့ဧဘာသာရေးအမြင်ကြတော့တို့သူတော်စင်များလောကလူသားဆိုတာကိုစည်းပွားရေးနဲ့ကိုရဲ့မိသားစုရေးတွေနဲ့လောကလူမှုရေးတွေနဲ့လဲထွက်နေတာဖြစ်တဲ့အတွက်ကြောင့်မို့ဘာသာရေးကိုအချိန်ပေးပြီးတော့မလုပ်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဗုဒ္ဓဘာသာလို့ဘလောက်ပဲအမြီးခံတာခံတာသူ့ရဲ့စိတ်တဏ္ဏမှာဘာသာရေးတိုးတက်လာဖို့လွယ်ရလားမလွယ်ဘူးတစ်ဖက်ကလူမှုရေးစည်းပွားရေးကိုလည်းလုံးဝမယ်တဖက်ကလည်းဘာလုပ်ပေးရဘာသာရေးတက်နိုင်သမျှလုပ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးလေးတွေဘာသာရေးလေးတွေလုပ်တရားလေးတွေနာရင်တို့သူတော်စင်များမဖြစ်တဲ့နဲ့အကုသို့မဖြစ်တော့ဘူးပြောကြည့်ပါမဖြစ်တဲ့နဲ့အကုသို့မဖြစ်တော့ဘူးအဲကုသို့ဖြစ်ရင်လည်းပြီးပြီးပြင်းပြင်းဖြစ်သွားတယ်တဲ့ပြောကြည့်ပါကုသို့ဖြစ်ရင်လည်းပြီးပြီးပြင်းပြင်းဖြစ်သွားတယ်အဲ့ဒါကြောင့်မို့ဘာသာရေးအသည့်ရှိဖို့ရာအရေးကြီးသလားမကြီးဘူးလားအေးလူသားရဲ့စိတ်ဟာပုထုဇဉ်တို့ရဲ့စိတ်ဟာ
မပြုတ်မပြင်းတဲ့ဒီတိုင်းသာထားလိုက်ရင်တဲ့လူတွေရဲ့စိတ်ဟာမကောင်းတဲ့ဘက်ပဲပြောတာတဲ့ဘယ်မှာပဲပြောတာမကောင်းတဲ့ဘက်ပဲပြောတာကောင်းတဲ့ဘက်ကြတော့မနေအတင်းရတာမရှိဘူးလားရှိတယ်အေးတို့သူရောစင်မြားအဲကိုဒီတရားပွဲကိုခုဒီရောက်လာတာဘယ်ကြီးကြီးပေါ့တို့သူရောစင်မြားတာမန်နဲ့ရောက်ဖို့လွယ်ရဲ့လား အဲတာမန်နဲ့ရောက်ဖို့မလွယ်ဘူးငါကဘာလို့ဆရာရှိသေးတယ်ငါကဘယ်လုပ်ငန်းရှိသေးတယ်ဘာလေးတွေတော့ဆောင်ရွက်ရအောင်မှာဆိုပြီးတော့အကြောင်းအမျိုးမျိုးနဲ့ရှိပြီးတော့အဲ့ဒီအကြောင်းမျိုးမျိုးနောက်ကိုပါသွားတဲ့ပုဂ္ဂိုလ်ကဒီနေရာရောက်သေးလားမရောက်တော့အဲအဲ့ဒါကြောင့်မို့ ဘယ်ဘာသာရေးလေးတွေတက်နေသမျှလုပ်ပြီးတော့ဘာသာရေးဘုသူတလေးတွေစီးပူးဖို့လိုတယ်ပေါ့အဲ့ဒါမျိုးစီးပူးပြီးတော့စိတ်ကိုအကောင်းဆုံးဖြစ်အောင်ထားဖို့လိုသလားမလိုဘူးလားအကောင်းဆုံးဖြစ်အောင်ထားဖို့စိတ်ကမကောင်းတဲ့ဘက်မှာပျော်တယ်တဲ့အဲ့ဒါမျိုးပျော်တဲ့အပိုင်းမှာလူစိတ်မှာအဖြစ်ရဆုံးအကုသို့နှစ်မျိုးရှိတယ်တဲ့အဖြစ်ရဆုံးအကုသို့ဘယ်နှမျိုးအဲ့ဒါကတော့မနာလိုတာနဲ့ ဝန်တူတာတဲ့ပြောကြည့်ပါမနာလိုတာနဲ့ဝန်တူတာအေးမြန်မာစကားမှာတော့မနာလိုတာနဲ့ဝန်တူတာတွဲပြီးတော့ဒီကောင်မနာလိုဝန်တူဖြစ်နေတာလို့ပြောပေမဲ့မူရင်းကတော့အတိဘယ်ကတခြားစီမနာလိုတာကတမျိုးဝန်တူတာကတမျိုးပြောကြည့်ပါအဲဝန်တူတာကတမျိုးမနာလိုတယ်ဆိုတာကသူတော်ဘာပိုင်နဲ့ ပစ္စည်းကိုမနာလိုတာပြောကြည့်ပါသူတော်ဘာပိုင်တဲ့ပစ္စည်းကိုမနာလိုတာအဲသူတော်ဘာပိုင်တဲ့အရာသူတော်ဘာစည်းစိမ်သူတော်ဘာရဲ့အောင်မြင်မှုတို့တက်မှုအဲ့ဒါကိုကြည့်သွားပြီးတော့မြင်ရပြီးတော့သူတော်ဘာကြည်ပွားသွားလေလေမနေတတ်မထိုင်တတ်ဖြစ်လေလေဒါမျိုးတွေမရှိဘူးလားအဲကိုယ်တဲ့သားတဲ့ပုဂ္ဂိုလ်ကိုယ်တဲ့အောင်မြင်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မျိုးနဲ့တွေ့ရရင်စိတ်
ဲ့ဒါကဘာဖြစ်တာမနာလိုတာတဲ့ပြောကြည့်ပါဦးဘာလို့တာမနာလိုတာအဲ့ဒီစိတ်လေးတွေလေလူတဏ္ဏမှာမဖြစ်တတ်ဘူးလားဖြစ်တတ်အဲနောက်တစ်မျိုးကတော့မနာလိုတာရဲ့ဟိုဘက်ကဘာတယ်လဲဝန်တူတာတဲ့ပြောကြည့်ပါဦးဘာတယ်လဲဝန်တူတာကြတော့ဒုသူတော်စင်များကိုပိုင်နဲ့ပစ္စည်းကိုဝန်တူတာပြောကြည့်ပါကိုပိုင်နဲ့ပစ္စည်းကိုဝန်တူတာကိုပိုင်နာကိုသူတော်ဘာကိုခွဲမပေးနိုင်တာပြောကြည့်ပါကိုပိုင်နာကိုသူတော်ဘာကိုခွဲမပေးနိုင်တာအခုဒုသူတော်စင်များဒီလိုကုသိုလ်လုပ်ကြတဲ့အပိုင်းမှာကိုရှာထားတာနဲ့အခုသာသနာဝန်တန်းနဲ့ဒါကမျှစားတဲ့သဘောပဲဟုတ်တယ်မို့လားကုသိုလ်လုပ်တယ်ဆိုတာဘာလုပ်တာလဲမျှစားတာပြောကြည့်ပါဦးဘာလုပ်တာအဲရှာတော့ကဒုသူတော်စင်များကိုရှာထားတယ်ကိုရှာထားတဲ့အရာကိုသူတော်ဘာနဲ့မျှစားဖို့ဆိုတာတော်သင့်စိတ်ဓာတ်နဲ့လွယ်ရဲ့လားမလွယ်ဘူးဒုသူတော်စင်တို့မှာမစ္စရိယရှိနေရင်တရားပွဲလုပ်ဖို့လည်းအကြောင်းမရှိဘူးဒီလိုသင်္ကန်းတွေလူဖို့လည်းအကြောင်းမရှိဘူးဆံလူဖို့လည်းအကြောင်းမရှိဘူးဟုတ်တယ်မို့လားအဲ့ဒီမစ္စရိယကိုချိုးနေနိုင်မှအဲ့ဒီပုံကိုယ်တွေကဒါနတို့သီလတို့ဘာဝနာတို့ဒီလိုလုပ်ငန်းမျိုးတွေကိုလုပ်နိုင်တာအထူးအဖြစ်မစ္စရိယကိုချိုးနေမှဒါနဖြစ်မြောက်တာတဲ့ပြောကြည့်ပါမစ္စရိယကိုချိုးနေမှအဲဒါနဖြစ်မြောက်တာအဲ့ဒီမစ္စရိယကိုမချိုးနေနိုင်သေးတဲ့ပုံကိုယ်ကတခုခုလုပ်တော့မယ်ဆိုရင်ဥပမာအားဖြင့်သူတစ်ပါးကိုဥပမာကိုဝစ်ထားတဲ့အဝစ်ဟောင်းလေးတစ်ခုပေါ့ဆင်းရဲတဲ့ပုဂ္ဂိုလ်ကိုပြီးတော့မယ်ဆိုရင်ပြီးမယ်လို့တဲ့အခါကျမှအဝစ်စားတွေကအကုန်ကောင်းနေတာတွေဖြစ်သွားနော်ငကိုတော့ကကို့ဘာသာကိုကတော့ဟောင်းလို့ဆိုပြီးပြစ်ထားပေမဲ့သူတော်ဘာပြီးတော့မယ်ဆိုရင်အဲ့ဒီပစ္စည်းကဘာဖြစ်နေလဲကောင်းနေတယ်ဟာဒါပြီးလို့တော့ဖြစ်သေးပါဘူးဒါလေးကလည်းတော်တော်ကောင်းပါသေးတယ်တော်သင့်တော့သုံးလို့ရပါသေးတယ်ဒါမျိုးလေးဖြစ်တာမရှိဘူးလားသူတော်ဘာကိုပြီးမယ်ကျွေးမယ်ဆိုရင်လည်းစိတ်ထဲကကုံမာကိုအရင်လှမ်းပြီးတွက်တယ်ဒီကုသိုလ်လုပ်ရင်တော့ဒီလောက်ကုံမာမဖြစ်ဘူးဒီလောက်ယော့သွားလို့မဖြစ်ဘူးဒီလောက်ယော့သွားလို့မဖြစ်ဘူးလို့အဲ့ရမျိုးခြေုံချုံဖြစ်နေတဲ့ပုဂ္ဂိုလ်ဟာဒုသူရစင်များဒါနပိရာကန္နာတို့လုတ်ဖြစ်သေးလားမလုတ်ဖြစ်တော့ဒုသူရစင်များနမူနာအပြင်ကြည့်ရင်အခုလမ်းပေးအလုခန်းနေကြတာတွေမရှိဘူးလား
ari alu khan ni jare abai ma no chuwa ka bo ga ni bi do lu twa ya da so lo ka ga le be tei bi do yet da mo ho bu si ma alu khan si de so yin ti chu pogo ga tan bi do a sin tin lout tha da ma si u la a sin tin lout tha de lout tha bi do ari nan yaut da ne no kwat the ma the pye chin le the lai de the lu ma ya yin le aok go ta ka de cha tha ga da ma si u la တကယ် ပြက်ပြက် သာသာသမားက အစည်းအဝေး လုပ်ပြီးသား မပြက် မသားသမား ကျတော့ အောက်က အတန် ကြားတဲ့ ခါကျမှ အိတ်သေးကို ဆွဲ နှုတ်လိုက်တယ် ပါလာတဲ့ ပိုက်ဆံက ညားနေတာကြီးတဲ့ ဖြစ် ဒါမျိုးတွေ မရှိဘူးလား အဲ့ဒါနဲ့ ပြန်ပြီး ထည့်လိုက်တယ် နောက်တစ်ရွက်ကြီး လည်းပဲ ညားတော့မယ် နောက်တစ်ရွက်ကြီးတော့ လည်း ညားတော့မယ် အဲ့ဒါမျိုး ဖြစ်ပြီးတော့ ကားသာ ထွက်သွားတယ် လှူလိုက်ရလား အဲ့ဒါက မစ္စရိယ ဖြစ်တာ ဘာ ဖြစ်တာ အေး မစ္စရိယ ဖြစ်တဲ့ ပုဂ္ဂိုလ်က เนเนเมียเมียไอ้ปกโกว่าไม่ไปไหนมูเด้อไอ้เราเจ้าหมดมิสริยาก็ตะชามนาลูรากะตะชาวนโดรากะตะชาเยอะจีบ่มนาลูรากะตะชาวนโดรากะตะชามนาลูรากะตุระบาปิสสีวนโดรากะโกป่ายเนี่ยปิสสีเยอะจีบ่วนโดรากะโกเอโกป่ายเนี่ยปิสสีสัปปิมาร่อตัว လုံးဝကိုကွဲသွားတယ်မနာလိုတာကိုအိတ်တာဝန်တိုတာကမစ္စရိယာတဲ့ပြောကြည့်ပါဝန်တိုတာကဟဲမစ္စရိယာအဲ့ဒီမစ္စရိယာကလည်းတော်တော်ဖြစ်တတ်တဲ့အတွက်ကြောင့်မစ္စရိယာကိုအခြေခံပြီးတော့ဒုသူတော်စင်များအကုသိုလ်တွေဖြစ်တတ်တဲ့အတွက်အဲ့ဒီမစ္စရိယာမျိုးနဲ့အကုသိုလ်ဖြစ်မိရင်စိုးကျိုးတွေလည်းပဲကိုယ်မှာလာတတ်တယ်တဲ့အဲ့ဒီလာတတ်တဲ့ สู้จูริโกกูก็เมียนท้ายิงบ่ผิดผู้ดีมิสริยาမျိုးง่ามาวินลายดีโลสู้จูริงายะเลยเมลูลูอ่าน้าแลตะบ้อปอกตวายิงตะพี้ๆเนี่ยมิสริยาโหไถ่หน่ายหมดอาจารย์ไม่ရှိหูล่ะရှိတယ်เอ้อไอ้เราเจ้าหมดโดตุรเซนโนโกมิสริยาเยอาจารย์เนเนปาปาเนาะပြောပြဖို့လှုပ်ထားတာมิสริยาဆိုတာပါဠိစကားပြောကြည့်ပါ มิสริยาဆိုတာပါဠိစကားမာနဲ့อิสริยาเนี่ยပေါင်းထားတာတဲ့ပြောကြည့်ပါမာနဲ့อิสริยาเนี่ยပေါင်းထားတာမာကမဖြစ်ပါစေနဲ့တဲ့မာကပါတယ်လေမဖြစ်ပါစေနဲ့อิสริยาကအံ့ဩဘွယ်อิสริยาကအံ့ဩဘွယ်အဲ့လို့ဆိုတော့မာနဲ့อิสริยาကိုပေါင်းလိုက်လို့ရှင်ရင် อั้นอ้อบ่วยไม่ผิดပါซีเน่เยอะจีบ่อั้นอ้อบ่วยไม่ผิดပါซีเน่อั้นอ้อบ่วยไม่ผิดပါซีเน่สู่ดากะเบดุโกอั้นอ้อบ่วยไม่ผิดပါซีเน่เลยหลุเปียวยิงโกมาดาอั้นอ้อบ่วยผิดปี้รอตุระบ้ามาอั้นอ้อบ่วยไม่ผิดပါซีเน่เยอะจีบ่โกมาดาอั้นอ้อบ่วยผิดปี้รอตุระบ้ามาอั้นอ้อบ่วยไม่ผิดပါซีเน่ ကိုမအံ့ဩပွဲဆိုတာကြီးပွားတယ်တိုးတက်တယ်သူတစ်ပါးတွေကအံ့ဩကြဒါမျိုးတွေမရှိဘူးလားအဲစပေပညာတွေတော်တယ်အဲ့ဒါမျိုးဖြစ်ပြီးတော့အောင်မြင်မှုတွေရတယ်နာမည်တွေကြီးတယ်အဲ့ဒါမျိုးအံ့ဩပွဲတွေကိုပဲဖြစ်ချင်ပြီးတော့သူတစ်ပါးကြတော့ဘယ်လိုစိတ်မွေးသွားတာအံ့ဩပွဲတွေသူတစ်ပါးမှာမဖြစ်ပါစေနဲ့လို့အဲ့ဒါမျိုးစိတ်မွေးသွားတာကိုစပေမှာဘာလို့ခေါ်တာလဲမစ္စရိယ ညံမာလို့ကြတော့ဝန်တိုတယ်လို့ခေါ်တာဘာလို့တာတယ်လဲအဲဝန်တိုတယ်အဲ့ဒါကြောင့်မို့ဒုသူရောစင်မြတရားရဲ့လားမတရားဘူးကိုကြတော့ကြီးပွားခြင်းတိုးတက်ခြင်းအောင်မြင်ခြင်းပြီးတော့သူတစ်ပါးကြတော့ကြီးပွားလာမှာတိုးတက်လာမှာအောင်မြင်လာမှာနာမည်ကြီးလာမှာမကြိုက်ဘူးဆိုတော့အဲအရာရာကိုလက်ဝကြီးအုပ်ခြင်းတဲ့သဘောတွေမရှိဘူးလားရှိတယ်အေးလက်ဝကြီးအုပ်ခြင်းတဲ့သဘောမနောပလီလေးဖြစ်လာတဲ့အတွက်ကြောင့
तू आ अकुदो पिता पापिता अकुदो पिता मदयालु अकुदो पिता योजिवा ऐरा जाओ ऐ से बिंठान लीले ऐ बोगवा मदयामु बोलो लीले मचेनाय मुला मचेनाय ऐरा जाओ मु मिस्रिया टन्ने नम्या कुदनंगा माउंटोपो मलोला लोरे ऐलुसरो माउंटो में सुरो अजाऊं टी लंबीरो तीबो लोरे टी मिस्रिया भाजाओं कुदना मा वेन लारा ले पेटे यारी शी नीलो मिस्रिया पोपो लारा ले लो दो दुरोजे म्या
Salabila adaini matalu shenye. Misriya phipojao nabashire. Yojiva. Misriya phipojao nabashire. Era barile lubyoye. Nabadi. Loba jilon yenle. Misriya se wendade. Yojiva. Loba jilon yenle. Misriya se wendade. E loba sura tudana kodana ludarai mamshiula. Alone jump chetware loba mucharo. Dodura de mia kuja or ya jembi, turuvaja or ya masura. Teluriba pseko, eribogua, kaunila. Magauno. Alone jump loba pselai, teyara, mateyara, tugone mashidila, mashiro. Era jamu. Loba jiloye, miseria, when lare de, yojiva. Loba jiloye, miseria, when lare de. Era jang tan and a mia, go loba go, tintimu, malula, lure. Now number nigga, doda jilon yen le, miseria, when lare de, yojiva. Doda jilon yen le, miseria, when lare de, say surari, say durari. Era de biro mia yen leve, eriboguma, passe when lale, miseria, when lare, era jang. Miseria, bolara di, a judea. Eri a judeama, a jong de yashi. Be a jong ni jamu, miseria, chilara le bioin, loba ne doda jong, biojiva. Loba ne doda jong, era jong, loba jilili, miseria gale, jilili, doda jilili, miseria gale, jilili, era jong, ten enemia, paneva u shochaya. Loba ne doda u, ten enemia, shochabu, malula, lure. Dinia lima, miseria, miseria lu, yojaro. Eri miseria, sabi ma, ludari ma, pita de miseria, quebia tara, mam you see de, banam you, mam you see de, eri miseria rega, gogo go, bien sizea, ding am you rega, mama, banam you, miam chimmi nidale, banam you, madanama, kaini de le, dodurozem ya. Sabi ne, teyaro ne, kusiku, chinto jibu, malula, lure, eri ngamiwa, barile, lubyoye, number dega, awada, miseria, pa miseria, awada, miseria, sura, niya ne, padabi, wondura, yojiba, niya ne, padabiro, wondura, Dodura zemia, niya ne badalu, kuwe uba in a man pichine, durova uba in a man pichila majaro suyene, damuri mishiula, and the kadali kanali, dodura zemia tangle yare, kambo wa shire, tangong dauma, no, dodura zemia, the kadali kuwa tangle yare, no, de yao sendwa women, no de yao tanglu mayaro rari mishiula, And Aram Yupi Biro, go yes, swagingly caught in a muro, chair be tang like a muro. Do the yaw semi met, the yaw tang loo maya on chit. Aram Yugo, ba miseria. Awa da miseria. Eh, dodurozemia, Aram Yu miseria, ma, ludari ma, ma chitta hula, chitta de. Now number negajaro, gula miseria, ba miseria. Eh, gula miseria jaro. Sweet mew, may sweet, abounding it, but the beetle, wondura, yojiva. Sweet mew, may sweet, abounding it, but the beetle, wondura, go neve, kenyene, durubaga, go kenyere, bogogo, la kenye, majaido, amuri mishiula, go neve, may sweet, chichene, now the yoga, may sweet, puer lying, eri bogogo, puer bogogo, majaido, amuri pedari mishiula, Eri bonam yu pshedau, pa miseria, kula miseria, dodura zemia, eri miseria gale, chausea mgaunda, gaunda. E gogo go, bien viro, doka vira. Loga luda ma, tu kenyene, pogozi, kenleme, tu dwajenezigo, dwaleme, tu bejin, jwejenezima, dwaleme, dodura zemia, go taintalo, ya yala. Erao, Dodura Zemia, Kuga Dua Biro, Jarega, Miseria, Pi, Bazuven Nina. Go when Ninali, Erajao, Benem Yuya, Nem Yuya, Yojiwa, Barirele. Awada Miseria, Kula Miseria,
ကဲနောက်တစ်ခုကကြတော့လာဘမစ္စရိယတဲ့ဘာမစ္စရိယအေးလာဘမစ္စရိယဆိုတာကြတော့ပစ္စည်းဥစ္စာရရှိမှုနဲ့ပတ်သက်ပြီးဝန်တိုတာတဲ့ပြောကြည့်ပါဦးအဲကိုပဲပစ္စည်းဥစ္စာရခြင်းနဲ့သူတစ်ပါးကပစ္စည်းဥစ္စာရအောင်ကြိုးစားလာရင်မကြိုက်တော့ဘူးသူတစ်ပါးရသွားမှာကိုစိုးရိမ်တာဒါမျိုးတွေမရှိဘူးလားဟဲ့တို့သူတော်စင်များအဲ့ရမျိုးတစ်ဖက်စောင်းနှင်းဖြစ်ရင်အဲ့ဒီပုဂ္ဂိုလ်ကတရားရဲ့လားတရားပါဘူးအဲ့ဒီစိတ်ဓာတ်မျိုးဟာမတရားဘူးတဲ့အဲ့ဒီမတရားတဲ့စိတ်ဓာတ်တွေဝင်နေရင်အကုသိုလ်တွေမများဘူးလားများတယ်တို့သူတော်စင်များလောကလူသားတိုင်းဟာအလုံးဟာလှုပ်ရှားနေကြရတာတဲ့သူလည်းပဲလှုပ်ရှားနေရကိုယ်လည်းပဲလှုပ်ရှားနေရဘာကြောင့်လှုပ်ရှားနေရတာလို့ပြောရင်ဒီခန္ဓာကိုယတ်ထားလို့ဒီခန္ဓာမှာ1 byte မပါဘူးလားပါတယ်အဲ့ဒီ1 byte ကိုဖြည့်ဆည်းပေးနေရဒီခန္ဓာကိုယ်မှာအဝိစာမဆင်ရဘူးလားဟဲ့အဲ့ဒီအတွက်ရှာရဖွေးရတာတွေမရှိဘူးလားဟဲ့အဲ့ဒါကြောင့်မို့တို့သူတော်စင်များမြတ်မြတ်တာတွေ့ကြည့်ရင်ကိုယ်လည်းပဲပစ္စည်းဥစ္စာရကျင်တယ်လို့သူတို့ဘာလည်းပဲပစ္စည်းဥစ္စာမရကျင်ဘူးလားရကျင်ကြအဲ့ဒါကိုနေရင်ထိုင်ရင်သွားပြီးတော့သူတို့ဘာကပစ္စည်းဥစ္စာရဖို့ဖြစ်လာရင်ကိုယ်ကကပြက်ရပြက်နဲ့သွားပြီးတော့အဲသူတို့ဘာကိုဟန်တားရင်ကို့မှာအကုသို့မများဘူးလားများတယ်အဲ့ဒါကြောင့်ပေါင်းရင်ဘယ်နှမျိုးရ3မျိုးရအာဝတာမစ္စရိယကုလမစ္စရိယလာဘမစ္စရိယနောက်နံပါတ်4ကကြတော့ဝန္နမစ္စရိယတဲ့ပါမစ္စရိယအဲဝန္နမစ္စရိယဆိုတဲ့အပိုင်းမှာကြတော့ဝန္နဆိုတဲ့စကားလုံးလေးကအဓိပ္ပာယ်နှစ်မျိုးဟောတယ်တဲ့အဓိပ္ပာယ်ဘယ်နှမျိုးနှစ်မျိုးဟောတယ်ဝန္နကရုပ်ရည်အစင်းလို့လည်းပဲနော်အဓိပ္ပာယ်ရပြောကြည့်ပါရုပ်ရည်အစင်းလို့လည်းပဲအဓိပ္ပာယ်ရနောက်ဝန္နဆိုတဲ့အဲ့ဒီစကားလုံးကဂုံတရင်ကြော်စောတာပြောကြည့်ပါဂုံတရင်ကြော်စောတာအဲ့လို့ဆိုတော့အဓိပ္ပာယ်ဘယ်နှမျိုးနှစ်မျိုးအစင်းရဲ့ဂုံတရင်ကြော်စောတာပြောကြည့်ပါအဲ့ဒီအစင်းတို့ဂုံတရင်နေနဲ့ပတ်သက်ပြီးတော့ဝန်တိုတဲ့စိတ်ဖြစ်တာတဲ့တို့သူတော်စင်များအဲ့ဒီအစင်းနဲ့ပတ်သက်ပြီးတော့ဝန်တိုတယ်ဆိုတာကြတော့ဘယ်ပုံစံမျိုးဖြစ်သွားတာလဲလို့ပြောရင်ကိုယ်ပဲလှကျင်တယ်သူတစ်ပါးလှတာကိုမကြိုက်တာပြောကြည့်ပါကိုယ်ပဲလှကျင်တယ်သူတစ်ပါးလှတာကိုမကြိုက်တာအဲကိုယ်ပဲအလှပြင်ထားပြီးတော့လှလှပပလေးဖြစ်ကျင်တယ်သူတစ်ပါးကအလှပြင်ထားရင်အပြစ်တွေပြောတာတွေမရှိဘူးလားဟာမင်းယုံနဲ့ဒီအဝိဇ္ဇာနဲ့တော့ဘလို့မှကိုမဟုတ်ဘူးတော့မင်းယုံနဲ့ဒီဟာနဲ့တော့မစင်မပြေဘူးတော့မင်းပုံကလည်းဘာပုံပေါက်နေမှမသိဘူးတော့ဒါမျိုးတွေပြောတာမရှိဘူးလားအဲ့ဒါကိုဘာလို့ခေါ်လဲဝန္နမစ္စရိယနောက်ဂုံတရင်ကြော်စောတာတွေနဲ့ပတ်သက်ပြီးတော့ကိုယ်ပဲကြီးပွားခြင်းနဲ့တိုးတက်ခြင်းနဲ့အောင်မြင်ခြင်းနဲ့နာမည်ကြီးခြင်းနဲ့ကြော်ကြားခြင်းနဲ့လူသိများခြင်းနဲ့သူတို့ဘာကအဲ့ဒါမျိုးဖြစ်အောင်ကြိုးစားလာရင်သူကမကြိုက်တော့ဘူးတဲ့ဒါမျိုးတွေမရှိဘူးလားအဲအဲ့ဒီပုံစံမျိုးတို့သူတော်စင်များလောကကြီးမှာနေပြီးတော့အဲ့ဒီစိတ်မွေးရင်အချောင်အကုသို့မရဘူးလားအေးအချောင်အကုသို့ရသူတို့ဘာဘဝကိုကိုသွားပြီးတားလို့ရရလားမရဘူးသူ့ဘဝကလည်းသူ့ကံနဲ့သူ့လှုပ်ရက်နဲ့သူ့ကြိုးစားမှုနဲ့သူ့ဘဝနဲ့သူရှောက်လန်းကိုယ်ဘဝကလည်းကိုယ်ကံနဲ့ကိုယ်ကြိုးစားမှုနဲ့ကိုယ်ဘဝနဲ့ကိုယ်တွားနေတာမရှိဘူးလားရှိတယ်အဲဒါကြောင့်ကိုယ်ဘဝကိုသာကြည်တဲ့နဲ့သူတို့ဘဝကိုတွားပြီးဒုသူတော်စင်များမကောင်းတဲ့စိတ်မွေးရင်ကိုယ်ဘဒုက္ခမရောက်နိုင်ဘူးလားရောက်နိုင်တယ်အဲအကုသို့များလေလေဘဝဟာနှုံချလေလေပြောကြည့်ပါအကုသို့များလေလေဘဝဟာနှုံချလေလေကုသို့အာများလေလေဘဝကံကြမ္မာကံတွေကတက်လာလေတဲ့အဲ့ဒါကြောင့်မို့ကိုယ့်ရဲ့ကံကြမ္မာအားတွေကောင်းလာဖို့ဆိုရင်ဗာမြမြလှုပ်ဖို့လိုတယ်ကုသိုလ်များများလှုပ်ဖို့လိုတယ်အဲကုသိုလ်များများဆိုတာစိတ်ထားလေးကောင်းလိုက်ရင်ကိုကုသိုလ်တွေမရနိုင်ဘူးလားရနိုင်အဲအဲ့ဒါကြောင့်မို့တို့သူတော်စင်များဝန္နမစ္စရိယအချောင်ရတဲ့အကုသိုလ်တဲ့အဲ့ဒါကြောင့်စုပေါင်းရင်မစ္စရိယဘယ်နှမျိုးရသွား၄မျိုးရအာဝတာမစ္စရိယကုလမစ္စရိယလာဘမစ္စရိယဝန္နမစ္စရိယပေါင်းရင်ဘယ်နှမျိုးကဲနောက်တစ်မျိုးကကြတော့ဓမ္မမစ္စရိယတဲ့ပြောကြည့်ပါအေးဓမ္မမစ္စရိယဆိုတာကြတော့ဘာနဲ့ပတ်သက်ပြီးတော့ဝန်တူတာလဲပြောရင်
အတိတရားနဲ့ပတ်သက်ပြီးတော့ဝန်တူတာတဲ့ပြောကြည့်ပါအတိတရားနဲ့ပတ်သက်ပြီးတော့ဝန်တူတာဥပမာအဖြစ်ကိုကတခုခုကိုတိထားတယ်တတ်ထားတယ်အဲအဲ့ဒီတိထားတတ်ထားတာလေးကိုမတိမတတ်တဲ့ပုဂ္ဂိုလ်ကကိုယ်ကိုလာပြီးတော့မေးတယ်ဒါလေးဘယ်လိုလုပ်ရမလဲဘယ်လိုအသုံးပြုရမလဲအဲပြောပြပါဆိုရင်အဲ့ဒီပုဂ္ဂိုလ်ကပြောမပြနိုင်သူ့စိတ်ထဲကဘယ်လိုခံယူလဲလို့ပြောရင်ငါပြောပြလိုက်ရင် तू တက်သွားလိမ့်မယ်ငါသင်ပေးလိုက်ရင် तू တက်သွားလိမ့်မယ် तू တက်သွားလို့ရှိရင်ငါနဲ့ level တူးလာလိမ့်မယ်ဒါမျိုးတွေဖြစ်တာတွေမရှိဘူးလားရှိအေးအဲ့ဒီပုံစံမျိုးဖြစ်ပြီးတော့ဒုသူတော်စင်များအတတ်ပညာနဲ့ပတ်သက်ပြီးတော့ဝန်တူရင်လည်းပဲတန်တရာမှာဒုက္ခတွေမရောက်နိုင်ဘူးလားရောက်နိုင်ဒုသူတော်စင်များဒီဘဝဒီခန္ဓာမှာကိုကသင်ရင်လည်းခဏတက်အဲကိုကိုပြောပြလိုက်ရင်လည်းခဏလေးနားလည်လာတာဒီအတိတ်ဘဝကသူတို့ဘာကိုကိုသိတာလေးတွေကိုကြာကြာနာနာပြောပြခဲ့လို့သင်ပေးခဲ့တာလေးတွေအဲ့ဒီကုသိုလ်ကောင်းမှုလေးတွေရှိနေလို့တန်တရာမှာလေပတ်တဲ့အခါကိုကခဏလေးနဲ့တက်ခဏလေးနဲ့နားလေဒါမျိုးဖြစ်ကြတာမရှိဘူးလားရှိတယ်အဲ့ဒီပါလာခဲ့တဲ့ကောင်းနေတဲ့ကုသိုလ်ကံလေးကိုပစ္စုပန်အကုသိုလ်ကံနဲ့ဖြတ်မပစ်လိုက်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့ကိုတက်တဲ့ပညာလေးကိုဒုသူတော်စင်များကိုစီကိုလာပြီးတော့သင်ယူရဆိုရင်ကြာကြာနာနာသင်ပေးဖို့လိုသလားမလိုဘူးလားအဲအဲ့ဒါမျိုးသင်ပေးလေလေကိုဘဝကအောင်မြင်လေလေပြောကြည့်ပါဦးအဲသူတစ်ပါးကိုသင်ပေးလေလေအသိပညာတွေကိုဖြန့်နိုင်လေလေကိုဘဝကအောင်မြင်လေလေပဲသူတစ်ပါးကိုသင်ပေးထားတဲ့အတွက်ကြောင့်မို့ကိုမှပိုကျွမ်းကျင်သွားတာမရှိဘူးလားအဲအဲ့ဒါကြောင့်မို့တို့သူတော်စင်များမဟုတ်တဲ့ဘက်မှာစိတ်ကိုမထားပဲနဲ့ကောင်းမွန်တဲ့ဘက်မှာစိတ်ကိုထားပြီးတော့ဘဝကိုရှောက်လန်းတတ်ဖို့အကုသိုလ်ကိုအချောင်ရအောင်စိတ်ဓာတ်ကိုအောက်တန်းမကြဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါကြောင့်မို့အတိအတတ်ပညာနဲ့ပတ်သက်လို့ဝန်တူတာကိုဓမ္မမစ္စရိယတဲ့ဗာမစ္စရိယကဲပေါင်းရင်ဘယ်နှမျိုးကဲပြောကြည့်ပါဦးပါတယ်လေအာဝတာမစ္စရိယကုလမစ္စရိယလာဘမစ္စရိယဝန္နမစ္စရိယဓမ္မမစ္စရိယပေါင်းရင်ဘယ်နှမျိုးအဲအဲ့ဒီ၅မျိုးနဲ့ပတ်သက်ပြီးတော့ပုထုဇဉ်ဖြစ်တဲ့ပုဂ္ဂိုလ်ဟာတစ်မျိုးမဟုတ်တစ်မျိုးတည်းမှာသွားပြီးတော့အကုသိုလ်တွေဖြစ်မိတတ်တယ်တဲ့အဲ့ဒါကြောင့်ဒီ၅မျိုးနဲ့ကိုယ့်ကိုယ်ကိုစစ်စစ်ကြည့်ပြီးတော့ငါဘယ်မစ္စရိယမျိုးများဝင်နေတတ်တယ်လဲလို့တို့သူတော်စင်များနားလည်ဖို့သဘောပေါက်ဖို့စင်ញင်သုံးသက်ကြည့်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးစင်ញင်ကြည့်လိုက်လို့တို့သူတော်စင်တို့မှာဒီ၅မျိုးတွေကတစ်မျိုးမျိုးဖြစ်နေအဲ့ဒီဖြစ်နေတဲ့မစ္စရိယာကိုပြစ်မှတ်ထားပြီးတော့တက်နိုင်တယ်မလျှော့ချဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးလျှော့ချရင်တို့သူတော်စင်တို့ရဲ့ဘဝဟာကြာလေကောင်းလေကြာလေကောင်းလေကြာလေဘဝအစဉ်တန်းဟာမြင့်သွားလေမဖြစ်နိုင်ဘူးလားဖြစ်နိုင်အဲအဲ့ရမျိုးမဟုတ်ဖဲနဲ့တို့သူတော်စင်များဘာသာရေးအသည့်ဘာမှမရှိဘာသာရေးအမြင်ဘာမှမရှိဘူးဆိုရင်တော့အဲ့ဒီတရားတွေကိုမွေးမိလေလေကိုဘဝကနှိမ့်ကြလာလေလေမဖြစ်နိုင်ဘူးလားဖြစ်နိုင်အဲအဲ့ဒါစုပေါင်းရင်မစ္စရိယဘယ်နှမျိုးတဲ့၅မျိုးခဲနောက်တစ်မျိုးမစ္စရိယနဲ့ပတ်သက်လို့စာပေမှာသုံးမျိုးဟောထားတာရှိသေးတယ်တဲ့ဘယ်နှမျိုးအဲ့ဒီသုံးမျိုးလည်းပဲမှတ်သားထားဖို့လိုတယ်ပေါ့အဲ့ဒါဘာ၄လဲလို့ပြောရင်နံပါတ်၁ကခန္ဓာမစ္စရိယတဲ့ဘာမစ္စရိယအဲခန္ဓာမစ္စရိယဆိုတာတို့သူတော်စင်များခန္ဓာနဲ့ပတ်သက်ပြီးတော့ဝန်တူတာပြောကြည့်ပါခန္ဓာနဲ့ပတ်သက်ပြီးတော့ဝန်တူတာအေးကို့မှာပဲခြေလက်အင်္ဂါပြည့်ပြည့်စုံစုံလေးနဲ့ဖြစ်ပြီးတော့နေတာကိုသဘောကျပြီးတော့သူတော်ဘာမှာခြေလက်အင်္ဂါပြည့်ပြည့်စုံစုံနဲ့ခန္ဓာအစိတ်ပိုင်းပြည့်ပြည့်စုံစုံနဲ့ဖြစ်တာကိုမကြိုက်တာအဲ့ဒါကိုဗာမစ္စရိယခန္ဓာမစ္စရိယခဲနောက်တစ်ခုကကြတော့အာယရဏမစ္စရိယတဲ့ဗာတယ်လေအာယရဏမစ္စရိယအာယရဏမစ္စရိယဆိုတာကြတော့ပါလေးတွေနဲ့ပတ်သက်ပြီးတော့ဝန်တူရာလဲလို့ပြောရင်ဥပမာအဖြစ်စက္ခာယရဏဆိုရင်မျက်စိကိုပြောတာဘာကိုပြောတာရူပယရဏဆိုရင်ဘာပြောတာ
အစင်းကိုပြောတာဘာကိုပြောတာအစင်းကိုပြောတာအဲ့ဒီမျက်စိနဲ့ပတ်သက်ပြီးတော့လဲဝန်တိုးတယ်ကို့မှာပဲမျက်စိလေးနဲ့ဒီလိုလေးဖြစ်နေတာသဘောကျပြီသူတို့ဘာအဲ့ဒီမျက်စိလေးရှိနေရင်မကြိုက်တာအဲ့ဒါကိုဘာလို့ခေါ်လဲအာယရဏမစ္စရိယမျက်စိနော်ပြီးရင်နာနာရှာကိုဒါမျိုးတွေမရှိဘူးလားရှိအဲ့ဒါရဲ့အစိတ်ပိုင်းနေနဲ့ပတ်သက်ပြီးတော့ဝန်တိုးတာကိုဘာလို့ခေါ်လဲအာယရဏမစ္စရိယဘယ်နှမျိုးရနှမျိုးရခန္ဓာမစ္စရိယရဲ့အာယရဏမစ္စရိယနောက်နံပါတ်3ကကြတော့ဓာတုမစ္စရိယတဲ့ပါတယ်လေဓာတုမစ္စရိယဆိုတာကြတော့တို့သူတော်စင်များဒီမျက်စိလေးကောင်းပြီးတော့မြင်နေတာမျိုးနဲ့ပတ်သက်ပြီးတော့မျက်စိနဲ့ပတ်သက်ပြီးတော့လဲဝန်တိုးတယ်အစင်းနဲ့ပတ်သက်ပြီးတော့လဲဝန်တိုးတယ်မြင်စိတ်နဲ့ပတ်သက်ပြီးတော့လဲဝန်တိုးတယ်ဒါမျိုးတွေမရှိဘူးလားရှိအဲအဲ့ဒါမျိုးတို့သူတော်စင်များဖြစ်တာကိုဓာတုမစ္စရိယတဲ့ပေါင်းရင်ဘယ်နှမျိုး၃မျိုးခန္ဓာမစ္စရိယအာယရဏမစ္စရိယဓာတုမစ္စရိယပေါင်းရင်ဘယ်နှမျိုး၃မျိုးအေးအဲ့ဒါတွေကလည်းတို့သူတော်စင်များကိုကဝန်တိုးနေပေမဲ့သူ့သွားပြီးထိမ့်ချုပ်လို့ရရလားအဲ့ဒါအချောင်းနေရင်အကုသိုလ်ဖြစ်တတ်တယ်အဲ့ဒါကြောင့်မို့ကိုဘဝမှာလဲခန္ဓာခြေလက်အင်္ဂါပြည့်ပြည့်စုံစုံနဲ့မျက်စိလေးတွေပြည့်ပြည့်စုံစုံနဲ့အမြင်လေးတွေပြည့်ပြည့်စုံစုံနဲ့ရှိတာကိုအာရဝန္တာဖြစ်တယ်လို့သူတော်ဘာမှရှိနေရင်လည်းအာရဝန္တာပဲသဘောကျဖို့လက်ခံပေးဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါကလည်းမစ္စရိယဆိုအဲ့ဒါစုပေါင်းရင်မစ္စရိယကိုစား၃မျိုးတဲ့ဘယ်နှမျိုးအေးအဲ့ဒီမစ္စရိယတွေတောင်းကျမ်းလာရင်မစ္စရိယကဖြစ်တဲ့နေရာတွင်ရက်နေတာမဟုတ်ဘူးတဲ့အဲ့ဒီမစ္စရိယဖြစ်ရင်နောက်ကသူနဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာတဲ့ကိလေသာ9မျိုးနောက်ကလိုက်လာတတ်တယ်တဲ့ဘယ်နှမျိုးအဲ9မျိုးနောက်ကဆက်ပြီးတော့မစ္စရိယရဲ့နောက်ကကိလေသာဘယ်နှမျိုးလိုက်လာတတ်9မျိုးလိုက်လာတတ်တယ်တဲ့အဲ့ဒီ9မျိုးလိုက်လာဆိုဘာတွေလိုက်လာတဲ့တုံပြောရင်နံပါတ်1ကကလဟတဲ့နံပါတ်1ပါတယ်လေကလဟဆိုတာကြတော့တို့သူတော်စင်များเนาะတယောက်နဲ့တယောက်တိုက်ကြခိုက်ကြတက်ကြဖြတ်ကြတာပြောကြည့်ပါဦးတိုက်ကြခိုက်ကြတက်ကြဖြတ်ကြတာအဲ့ဒါကဘုစုကိုအခြေခံပြီးဖြစ်တာမစ္စရိယကိုအခြေခံပြီးဖြစ်ကြတာခုဥစဉ်တို့အဲခုကဘာကိုပဲជីជីပေါ့တိုက်ခိုက်နေတာတွေမရှိဘူးလားရှိတယ်အဲ့ဒီတိုက်ခိုက်နေတာဒီအခြေခံကတော့တို့သူတော်စင်များဘာကြောင့်လဲမစ္စရိယကြောင့်အဲ့ဒီမစ္စရိယကဘာကြောင့်ပေါ်တာလဲပြောရင်လောဘဒေါသကြောင့်ပါတယ်လေလောဘဒေါသကြောင့်လောဘဒေါသကိုအခြေခံပြီးတော့မစ္စရိယပေါ်တယ်မစ္စရိယကိုနောက်ထပ်အခြေခံပြီးတော့တယောက်နဲ့တယောက်တိုက်ကြခိုက်ကြတက်ကြဖြတ်ကြဖြစ်ကုန်တာတွေမရှိဘူးလားအဲအခုနမူနာအဖြစ်ကြည့်ရင်တို့သူတော်စင်များအခုစစ်ဖြစ်ခံဤလောက်ဖြစ်နေတဲ့နိုင်ငံအခုလောလောဆယ်ဖြစ်နေတာမရှိဘူးလားအဲကုလောလောဆယ်မှာဖြစ်နေကြတာဒီဘက်ကအိန္ဒိယနိုင်ငံနဲ့ပါကစ္စတန်နဲ့ဖြစ်နေကြတာရှိတယ်တို့သူတော်စင်များဒီဘက်ကအိန္ဒိယနိုင်ငံရဲ့အစွန်ကကက်ရှမီးယားဒေသရှိတာအဲ့ဒီကက်ရှမီးယားဒေသနဲ့ဟိုဘက်ကပါကစ္စတန်နဲ့ကကတ်နေတာဆိုတော့အဲ့ဒီပါကစ္စတန်နဲ့ကလို့သတ်မှတ်ထားတဲ့ပုဂ္ဂိုလ်တွေကကျန်းတဲ့သဘုံအဖွဲ့ပေါ့လူဒီအဖွဲ့စည်းတစ်ခုကနေပြီးတော့ဒီဘက်ကကက်ရှမီးယားဘက်ကိုလှည့်ပြီးတော့လုံုံရေးလှည့်ကြတယ်အဲစစ်တက်ကိုဝင်ပြီးတော့နော်ရင်တန်းကိုဝင်ပြီးတော့အသေးခံဘုံခွဲလိုက်တာ40နဲ့တယောက်သေသွားတာနော်အဲ့ဒီသေသွားတဲ့အတွက်ကြောင့်မို့သေတဲ့ဟာကအိန္ဒိယကစစ်သားတွေသေတာအဲ့ဒါကိုမကြည်နဲ့လို့အိန္ဒိယဘက်ကနေပါကစ္စတန်ဘက်ကိုသွားပြီးတော့လေရင်12စီးနဲ့သွားပြီးတော့နော်ဘုံကျဲပြစ်တာဟိုဘက်ကအဲ့ဒါကိုသူတို့တဲကိုကြော်ပြီးတော့လာရမလားဆိုပြီးတော့ပြစ်ချလို့နှစ်စင်းပြက်ကြသွားတယ်နှစ်စင်းအောက်ပြုတ်ကြသွားပြီးတော့အဲဒဇင်းကကြတော့ပါကစ္စတန်နဲ့သွားကြတာဒဇင်းကကြတော့နော်ဒီဘက်ကကက်ရှမီးယားဘက်ကိုကြတာရှိတယ်အဲ့ဒါဟိုဘက်ကပါကစ္စတန်ဘက်ကိုကြတဲ့ဟာကြတော့မောင်းတဲ့ပုဂ္ဂိုလ်ကလေရင်ကိုလက်နဲ့ထိသွားပြီးဆိုတော့ခုံထွက်ပြီးတော့အောက်မှာအသက်ရှင်ရဲနဲ့ဖြစ်သွားတယ်နော်အသက်ရှင်ရဲနဲ့ပါကစ္စတန်ဘက်ကိုရောက်သွားတာဆိုတော့ဟိုဘက်ကအဲ့ဒါကိုဖမ်းသွားတာရှိတယ်နိုင်ငံနဲ့နိုင်ငံပြည်လေရေးအတွက်အဲ့ဒါကိုလွတ်လိုက်တာရှိပေမဲ့အခုတယောက်နဲ့တယောက်နော်အပြင်းအမြန်အလန်လန်ပြစ်ကြခတ်ကြရင်လည်းအခုမနေ့ကဖြစ်တာဆိုရင်နှစ်ယောက်အဲပါကစ္စတန်ဘက်ကနော်ဆုံးတာရှိတယ်
အဲ့ဒါမျိုးနဲ့အပြန်အမြန်အလန့်လန့်ဘာလို့တင်းနေကြတာလဲပြောရင်နှစ်ဖက်လုံးကနျူကလီးယားလက်နက်ပိုင်ထားတာရှိတယ်။ဒီဘက်ကအိန္ဒိယဘက်ကလည်းပိုင်ထားတာရှိတယ်။ပါကစ္စတန်ဘက်ကလည်းပဲပိုင်ထားတာရှိ။အဲအဲ့ဒါကြောင့်မို့ဒုသူရစင်များနိုင်ငံတွေဟာရုပ်ပစ္စည်းဝတ္ထုတွေတိုးတက်ပေမဲ့ငြိမ်းချမ်းရေးကြတော့ရရလား။မရဘူး။ဘာလို့လဲပြောရင်လောဘတွေအာကြီးလို့ဒေါသတွေအာကြီးလို့မစ္စရိယာတွေအာကြီးလို့အဲ့ဒီရဲ့နောက်ကတိုက်တာခိုက်တာတွေပါပါလာတာမရှိဘူးလား။အေးဒါကတခြားနိုင်ငံပြောတာတို့သူတော်စင်များဒီနိုင်ငံထဲမှာလည်းဖြစ်နေတာတွေမရှိဘူးလားအေးနှစ်ပေါင်းများစွာတို့သူတော်စင်များတိုက်ကြခိုက်ကြတာအခုချိန်ဒီလည်းမပြီးကြအခုနောက်ဆုံးဖြစ်နေတဲ့အနေအထားကိုကြည့်ကြည့်ရင်နော်ဘင်္ဂလားဒေ့ရှ်နဲ့နော်ဒီဘက်ကဦးဇင်းတို့ရခိုင်ဘက်နဲ့ကတ်နေတဲ့နံပြဿနာတက်နေတာမရှိဘူးလားအဲအဲ့ဒီမှာဆိုရင်လည်းခဏခဏပြဿနာလေးတွေတက်ကြတယ်တို့သူတော်စင်များအဲ့ဒါကြောင့်အဲမစ္စရိယကိုအခြေခံပြီးတော့တယောက်နဲ့တယောက်တိုက်တာခိုက်တာတတ်တာဖြစ်တာတွေဖြစ်တတ်တယ်တဲ့စာပေတိုင်းပြောရင်တော့ကလဟဗါတယ်လေကလဟအဲ့ဒါနံပါတ်1နောက်နံပါတ်2ကမစ္စရိယကိုအခြေခံပြီးဘယ်တရားမျိုးတွေဖြစ်တတ်သေးလဲပြောရင်ဝိဝါဒတဲ့ဗါတယ်လေဝိဝါဒဝိဆိုတာမတူတာဝါဒကပြောတာဆိုတော့ဝိဝါဒဆိုတော့မတူတာတွေပြောတာဆိုတော့ငင်းတာခုန်တာကိုပြောတယ်ဘာကိုပြောတာအဲညင်းနာခုံနာတွေဖြစ်တတ်တယ်တဲ့။ဘာရှိရင်လဲမစ္စရိယရှိရင်အခြေခံကမစ္စရိယဝန်တူတဲ့စိတ်ဖြစ်ရင်တယောက်နဲ့တယောက်ညင်းရခုံရဒါမျိုးတွေမဖြစ်နိုင်ဘူးလားဖြစ်နိုင်။ကဲအဲ့ဒါပေါင်းရင်ဘယ်နှပါးရနှစ်ပါးရနော်ကလဟရယ်ဝိဝါဒရယ်ကဲနောက်တစ်ခုကကြတော့ပရိဒေဝတဲ့ပါတယ်လေပရိဒေဝဆိုတာကြတော့မျက်ရည်ပေါက်ကြီးငယ်ကြရတတ်တယ်တဲ့ပြောကြည့်ပါအဲမျက်ရည်ပေါက်ကြီးငယ်ကြရငိုရကြွေးရမျက်ရည်ကြရတဲ့ကိစ္စတွေဖြစ်တတ်တယ်ဆိုဘဇုကိုအခြေခံတာလေမစ္စရိယကိုအခြေခံတာမစ္စရိယကိုအခြေခံပြီးတော့တို့သူတော်စင်များမျက်ရည်ပေါက်ကြီးငယ်တွေကြရတတ်တယ်တဲ့ကဲပေါင်းရင်ဘယ်နှပါးသုံးပါးရကလဟရယ်ဝိဝါဒရယ်ပရိဒေဝရယ်ကဲနောက်တစ်ခုကတောကတဲ့ဗါတယ်လေတောကတောကဆိုတာစိုးရိမ်ပူဆွေးမှုတွေဖြစ်လာတတ်တယ်တဲ့ပြောကြည့်ပါဦးငဲစိုးရိမ်မှုပူဆွေးမှုနုံကိုအတွက်စိုးရိမ်ရတာသူတို့ဘာအတွက်စိုးရိမ်ရတာဒါမျိုးတွေမရှိဘူးလားအဲ့ဒီစိုးရိမ်မှုတွေဟာလဲဘဇုကိုအခြေခံပြီးဖြစ်တာမစ္စရိယကိုအခြေခံပြီးတော့ဖြစ်တာတဲ့အဲ့ဒါကြောင့်မို့မစ္စရိယဟာလူသားတွေကိုကောင်းညှို့ပေးရလားမပေးဘူးပေါင်းရင်ဘယ်နှပါးရ၄ပါးရကလဟဝိဝါဒပရိဒေဝသောကတဲ့ကဲနောက်တစ်ခုကမာနတဲ့ဗါတယ်လေအဲမာနဆိုတာမာနကြီးလာတတ်တယ်တဲ့ဗါကြီးတယ်မာနကြီးလာတတ်တယ်ဗါအခြေခံပြီးတော့မစ္စရိယကိုအခြေခံပြီးတော့ကိုကကြီးပွားရင်တိုးတက်ရင်လည်းငါမို့ကြီးပွားတာငါမို့တိုးတက်တာငါမို့အောင်မြင်တာတငါငါနဲ့လက်မထောင်လာတာမရှိဘူးလားအဲအဲ့ဒီမာနတွေနောက်ကလိုက်လာတတ်တယ်တဲ့ကဲပေါင်းရင်ဘယ်နှပါး၅ပါးရကဲနောက်တစ်ပါးကအတိမာနတဲ့ဗာမာနမာနကယိုယိုမာနကြီးတာအတိမာနကအလွန်မာနကြီးတာတဲ့ဗါတယ်လေအေးဘလောက်ထိဖြစ်သွားအောင်ဆိုမတူသလိုမတန်သလိုစကားမပြောကျင်တာလို့လို့ပြောလိုက်ရင်ကိုသူ့မှာထိခိုက်တော့မှာလို့လို့ဒါမျိုးဖြစ်သွားတာမရှိဘူးလားအဲ့လောက်ထိဒုသူရစင်များဖြစ်သွားရင်အဲ့ဒါကြတော့မာနတဲ့လွန်သွားလို့ဘာလို့ခေါ်လဲအတိမာနပေါင်းရင်ဘယ်နှပါး6ပါးရကလဟဝိဝါဒပရိဒေဝသောကမာနအတိမာနပေါင်းရင်6ပါးခဲနောက်တစ်ပါးကကြတော့ပေသုံညတဲ့ဗါတယ်လေပေသုံညပေသုံညဆိုတာဂုံးတိုက်စကားပြောခြင်းနဲ့ပါတယ်လေဂုံးတိုက်စကားပြောခြင်းဂုံးတိုက်တဲ့စကားတွေနော်ကြားတဲ့ကနေချစ်ကြခင်ကြတဲ့ပုဂ္ဂိုလ်တွေလမ်းကွဲသွားအောင်ကွဲသွားအောင်ကြားတဲ့ကနေဝင်ပြီးတော့ပြောတာကလည်းပဲဘာလို့အခြေခံတာလဲမစ္စရိယကိုအခြေခံပြီးတော့ဟိုဘက်တစ်မျိုးပြောဒီဘက်တစ်မျိုးပြောဒါမျိုးတွေလောက်တာတွေမရှိဘူးလားရှိအေးအဲ့ဒါကြောင့်မို့တို့သူတော်စင်များစုပေါင်းရင်မစ္စရိယကိုအခြေခံပြီးတော့နောက်ကဖြစ်ပေါ်လာတဲ့ကိလေသာလို့ပြောတဲ့အကုသိုလ်တွေဘယ်နှမျိုးဖြစ်လာတဲ့ခုနှစ်မျိုးဖြစ်လာတဲ့တဲ့ပြောကြည့်ပါဦးပါရတဲ့လေက
kalaha wiwara paridewa toka mana adimana pedaunya pao yin kona miyo aridiya zuri nauka laila suro jiali agudu miyali jiali agudu miyali pshilaram shiula shi e raja mo doduro zemya agudu diya ha mapuara akonzo me agudu go achikhan laye Magaune de Yazuri, Chikai, Dodurozemia, Magaune de Yaribe, Nausadwe Bola Ramashiula, and Nausadwen in Nepchilla, Erajamu, Dodurozemia, Tasunamia, Eri Miseriau, Chopjepo, Loda Lamalula, Lure, Mapchopene, Muijai, Eri Miseriaja, Noga Suju, Mamu, Noga Laila de Suju Panamu. Noga sujuri, laila de de, era bari psilla de lebioi. Dodurozemia, sujung amuga, number diga. Awada miseria, suju, yojiba. Awada miseria, zura, boma biogere, panebadalu, wondura. Nea ne bada biro, wondura, yojiba, barele. Nea ne bada biro, wondura. Eram you nia ne bada biro, wundu yin, eribogua. Te sondware, nauma. Naye jarade, be jarade. E de sondware, nauma. Naye wu jarade. Bang a ye wu dwa biro, jarale, lubioin. Tan yi wu nga ye, bang a ye. Tan yi wu nga ye. E tan yi buri rema dwa biro, ngo yara, nyo yara, ni yara. No, I read in Twabiro. They sound like Yamchilai, they sound like Yamchilaine. That damn of ye machin. May ye them of ye machin. Dodurozem ya doka kayaram, shiula, shi, bangayerele, tan yi bunga ye, yojiwa, marele, tan yi bunga ye, eating a yego, jarade, eating a yegani, lulla yen leve, taka bari pseta dele, lubioye. ဘလူးဖြစ်တတ်တယ်ပါဖြစ်တတ်တယ်ဘလူးဖြစ်တတ်တယ်ပြိတ္တာဖြစ်တတ်တယ်ဘာတယ်လဲပြိတ္တာဖြစ်တတ်တယ်နောက်ဘာဖြစ်နိုင်သေးလဲပြောတော့ဇဘကြီးမွေဖြစ်တတ်တယ်ပါတယ်လဲဇဘကြီးမွေဖြစ်တတ်တယ်အဲ့လို့ဆိုတော့ဘလူးဖြစ်တယ်ပြိတ္တာဖြစ်တယ်ဇဘကြီးမွေဖြစ်တယ်နောက်အဲ့ဒီကိုအဝန္တမစ္စရိယဖြစ်ဖူးတဲ့အဲ့ဒီနေရာမှာသွားပြီးတော့ အဲ့ဒီနေရာမှာရှိနေတဲ့အညစ်အကြေးတွေကိုကောင်းမွန်ကိုရွတ်ပြီးတော့လှဲ့လေနေရတဲ့ပုံကိုမျိုးဖြစ်တတ်တယ်တဲ့ဒုသူရောဇင်များကောင်းကျိုးပေးရလားမပေးဘူးအဲ့ဒါကြောင့်မို့အာဝတ္တမစ္စရိယရဲ့ဆိုဂျိုကတန်ရီဘူးငရဲမှာကြရတဲ့လွတ်လာရင်ဘာဖြစ်တဲ့ဘလူးဖြစ်တတ်တယ်ပြိတ္တာဖြစ်တတ်တယ်ဇဘကြီးမွေဖြစ်တတ်တယ်နောက်အမိုက်တရိုက်တွေကိုရွတ်ပြီးတော့လှဲ့နေရတဲ့ပုံကိုမျိုးဖ
ဘာရဲ့ဆိုကြကုလမစ္စရိယရဲ့ဆိုကြပြောကြည့်ပါဦးအဲကုလမစ္စရိယဆိုတာဘာဖြစ်တာလဲဆွေမျိုးမိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်ပြီးတော့ဝန်တိုတာပြောကြည့်ပါဆွေမျိုးမိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်ပြီးတော့ဝန်တိုတာအဲ့ရမျိုးဝန်တိုတဲ့ပုဂ္ဂိုလ်ကြတော့ဘာတွေဖြစ်တယ်လဲလို့ပြောတော့သွေးအံပြီးတော့သေရတဲ့တဲ့ဘာတယ်လဲအဲသွေးအံပြီးတော့သေရတဲ့နောက်ဝမ်းလျှော့ပြီးတော့သေရတဲ့တဲ့ဘာတယ်လဲဝမ်းလျှော့ပြီးတော့သေရတဲ့သွေးအံတတ်တယ်ဝမ်းလျှော့တတ်တယ်နောက်တစ်ခုကဥတွေအပိုင်းပိုင်းပြက်ပြီးတော့သေရတဲ့တဲ့ဘာတယ်လဲဥတွေအပိုင်းပိုင်းပြက်ပြီးတော့သေရတဲ့ကဲနောက်တစ်ခုကကြတော့ဖြစ်လျာဘဝမှာဥစ္စာပစ္စည်းရှားပါတတ်တယ်တဲ့ပြောကြည့်ပါဖြစ်လျာဘဝမှာဥစ္စာပစ္စည်းအဲရှားပါတတ်တယ်အဲ့ဒါကြောင့်မို့ကုလမစ္စရိယကလည်းကောင်းညူပေးရလားအဲကောင်းညူမပေးဘူးနော်သွေးအန္နာတို့ဝမ်းလျှောတာတို့ဥအပိုင်းပိုင်းပြက်တာတို့ဖြစ်လျာမှာပါတယ်လေဥစ္စာပစ္စည်းနော်အဲရှားပါတာအဲ့ဒီဘဝမျိုးတွေတို့သူတော်စင်များရှိရတဲ့တဲ့အဲ့ဒါကြောင့်ကိုဘဝလေးရှင်သန်နေတဲ့အခိုက်အတန့်မှာမစ္စရိယတွေမဖြစ်အောင်ဘာသာရေးလေးလိုက်စားပြီးတော့နေထိုင်တတ်ဖို့မလိုဘူးလားကဲပေါင်းရင်2မျိုးရသွားကဲနောက်နံပါတ်3မစ္စရိယကဘာလဲ
လာဘမစ္စရိယတဲ့ပြောကြည့်ပါဟင်လာဘမစ္စရိယကြတော့ပစ္စည်းဥစ္စာရရှိမှုနဲ့ပတ်သက်ပြီးဝန်တိုတာပြောကြည့်ပါဟင်ပစ္စည်းဥစ္စာရရှိမှုနဲ့ပတ်သက်ပြီးတော့ဝန်တိုတာတဲ့အဲ့ဒီပုဂ္ဂိုလ်မျိုးကြတော့တို့သူတော်စင်များဘာတွေဖြစ်တယ်လဲလို့ပြောရင်မစင်ပင်ဘုတ်ငရဲမှကြရတဲ့ပြောကြည့်ပါအဲငရဲအမျိုးအစားတွေများစွာရှိတဲ့တဲကမစင်နော်မစင်နေတဲမှာနော်အောက်ကိုမြုပ်လိုက်ပေါ်လိုက်ဖြစ်ပြီးတော့ခံရတဲ့ငရဲဆိုတာရှိတယ်အဲ့ဒီငရဲမျိုးမှာသွားပြီးတော့ခံရတဲ့တဲ့ဗာမစ္စရိယလာဘမစ္စရိယအဲ့ဒီငရဲကနေကျွတ်လာရင်အဘောကပြောခဲ့တဲ့မကောင်းကျိုးတွေခံရတဲ့တဲ့ဘလူဖြစ်တဲ့တဲ့ပြောကြည့်ပါဘလူဖြစ်တတ်တယ်ပြိတ္တာဖြစ်တတ်တယ်စပကြီးမွေဖြစ်တတ်တယ်တို့သူတော်စင်များအဲ့ရမျိုးမကောင်းကျိုးတွေနောက်ကလာတတ်တယ်တဲ့ဗာမစ္စရိယလာဘမစ္စရိယဘယ်နှမျိုးပြီးသွားသုံးမျိုးပြီးသွားကဲနောက်တစ်မျိုးကဘာလဲလဲဝန္နမစ္စရိယတဲ့ဝန္နမစ္စရိယဆိုတာဘာနဲ့ပတ်သက်လို့ဝန်တို့တာရုပ်ရည်အစင်းနဲ့ပတ်သက်ပြီးတော့ဝန်တို့တာဂုံတရင်ကြော်စောမှုနဲ့ပတ်သက်ပြီးတော့ဝန်တို့တာအဲ့ရမျိုးတွေဝန်တို့ရင်ရုပ်ရည်အစင်းနဲ့ပတ်သက်ပြီးတော့ဝန်တို့ခဲ့လို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဒီဖြစ်လေရာမှာရုပ်ရည်အစင်းဆူဆူဝါဝါမလတ်မပရုပ်ရည်မျိုးရတတ်တယ်တဲ့။ဘာရုပ်ရည်မလတ်မပရုပ်ရည်မျိုးကိုရတတ်တယ်တဲ့။တို့သူတော်စင်များဂယုဆိုင်ဖို့လိုသလားမလိုဘူးလား။အေးဂယုဆိုင်ဖို့လိုတယ်ပေါ့။တို့သူတော်စင်များတချို့သူတို့ခြားခြားရုပ်ရည်တွေရှိတယ်ပေါ့နော်ဥစဉ်တို့ကြာတော့ကြာခဲ့ပြီပေါ့နာဂစ်တွေအဲဖြစ်တော့ကဥစဉ်တို့မန္တလေးကနေပြီးတော့ဟိုးဘိုးကလေးမျိုးကနေပြီးတော့တဆင့်ဟိုင်းကြီးကျွန်းဘက်ကိုရောက်တယ်နော်ဟိုင်းကြီးကျွန်းကနေပြီးတော့အဲ့ဒီနန်းကရေမြုပ်တဲ့ကျေးရွာလေးတွေလူသေသွားတဲ့ကျေးရွာလေးတွေကိုလိုက်ပြီးတော့ဥစဉ်တို့ထောက်ပံ့ရေးအဲသွားကြလာအဲ့ဒါဟိုလက်ဒီလက်နဲ့တလလောက်တောင်ကြာတယ်ပေါ့နော်အဲ့ဒီမှာအဲတော့ပြီးတော့ကုသိုလ်လုပ်ငန်းလေးတွေလုပ်ကြတော့အဲ့ဒီဝေတုံးကပစ္စည်းလေးတွေဒီကတည်သွားပြီးတော့အဲဝေကြတဲ့အပိုင်းမှာလာပြီးတော့တန်းနေတဲ့ကနော်မျက်နာကိုအုပ်ထားလို့နော်အမျိုးသမီးတယောက်လာပြီးတော့အဲပစ္စည်းလေးတွေလာတန်းတာရှိတော်တော်ကိုဆူဆူဝါးဝါးဖြစ်သွားတာပဲအကုန်သူ့နေရာနဲ့သူမဟုတ်ဘူးဖြစ်တာတို့သူတော်စင်များသူ့မျက်စိတွေကနဖူးမှာနော်ဘယ်မှာသွားပြီဖြစ်နေ။နဖူးမှာဖြစ်နေတာ။နဖူးမှာဖြစ်နေပြီတော့ဒီနှာခေါင်းဘက်ကလည်းပဲကောင်းကောင်းဒီလိုနှာခေါင်းရဲ့လို့မပါတော့နော်။ဒီပါးစပ်ပိုင်းမှာလည်းပဲတော်တော်ကိုရွက်ချော်ပြီးတော့နဘေးကိုတော်တော်ကိုထွက်သွားတာ။အဲ့ဒီအမျိုးသမီးတယောက်ကိုမှတ်မှတ်ရရတွေ့ဘူးတယ်။တို့သူတော်စင်များဘဝတွေဆိုတာတဘဝတည်းဟုတ်ရဲ့လား။ယဟန္တာမဖြစ်မချင်းတန္တရာလဲရအောင်ပြောကြည့်ပါเออไอ้ห่าမျိုးตันตระเล่ได้อไปมากูลุกขึ้นได้อกุตุวะยันนาไม่ผิดเตยอโจเปยงมาย่อจีบยันนาไม่ผิดเตยอโจเปยงมายันนาผิดตัวยินเนาะอโจเปยราชีเตยล่ะอุปมาเพียงอังกฤษมาละโหจี้ๆพออังกฤษมาละหลูบ้องมะสว่าตัดท่าราไม่ชีอูล่ะเอ๋ดาใบแม้ตูอม้าโกตีปิรตาธนะบองนอกปั้นยောက်ปิพุ่งญีเวดเอเตยาริโกจู้ซาปิอ้าทุไลเดယန္နာရှင်မြတ်ဖြစ်သွားတဲ့အတွက်ကြောင့်မို့သူတတ်ထားတဲ့အကုသိုလ်အကျိုးတွေသူခံစားရသေးလားမခံစားရတော့အဲ့ဒီအကုသိုလ်တွေမြင့်တဲ့ကုသိုလ်ကိုသူကရအောင်ကြိုးစားလိုက်တဲ့အတွက်ကြောင့်မို့တို့သူတော်စင်များယန္နာကြီးဖြစ်သွားတော့အဲ့ဒီအကုသိုလ်တွေဟာချုပ်ငိမ့်သွားကြတော့တာနောက်ထပ်အကျိုးပေးเสียဘဝရှိသေးလားအဲ့ဒါမျိုးပြက်ပြက်သားသားအဖြစ်နဲ့မလုံးနိုင်သေးဘူးဆိုရင်တော့တို့သူတော်စင်များအကုသိုလ်တွေဟာလာနေအောင်ပါပဲအကျိုးပေးတွေကဟုတ်တယ်မို့လားအဲ့ဒါကြောင့်မို့နေနေတဲ့အခိုက်အတန့်မှာဘုန်းကြီးဝတ်ထားလည်းပဲအကုသိုလ်တွေမဖြစ်အောင်တက်နိုင်သမျှနေဖို့ဆရာလေးဝတ်ထားလည်းပဲအကုသိုလ်မဖြစ်အောင်နေဖို့တို့သူတော်စင်တို့ယက်သူယက်သားဘဝနဲ့နေလည်းပဲထူးထူးခြားခြားအကုသိုလ်ကြီးတွေကိုမလုံးဖြစ်အောင်နေဖို့လိုသလားမလိုဘူးလားလိုတယ်မနေတတ်မထိုင်တတ်နဲ့ဆိုရင်တို့သူတော်စင်များအချောင်အကုသိုလ်တွေရပြီးတော့တဏ္ဍရာမှာဒုက္ခမရောက်တတ်ဘူးလားရောက်တတ်တယ်။အဲ့ဒါကြောင့်ဝဏ္ဏမစ္စရိယကလည်းအဲ့ဒါမျိုးဖြစ်ရင်လူကြသူကြသွားဖို့လွယ်သေးလား
Malu itu, yoye senga. Ado ten silo dah. Ku do dua zin do tua ye lai ye. Seni dah. Tiya sen lau mam silo soyan. Lu jah dua bu lu de la. Eh malu itu apa itu? Ara wonna misriya aji yoye sen. Malam abah cedah de. Eri wonna misriya ga. Nautaku ga. Kondarin jozo mugu lebe. Horap cedah dua jaw. Kondarin le badalu jozo rarin le badabiro. Turu bagu. Wondo muri pshikai yin, ari bogua, gong shi be me, ma jozobu, yojiwa. Ajiye duire shi be me, ma jojiabu, yojiwa. Ajiye duire shi be me, ma jojiabu. Ajiye duire shi be me, tena lao aumi mugu, ma yabu. Era ba misriya, wona misriya ye, soju. Era jau, anicho biro abyo yin. Yoye suwadade gondarim majozovene chitade pa misriya wana misriya ke banamyo bidwa. Ke nao sung dodurose miyata kuga pa misriya. Dhamma misriya, dhamma misriya ga adi teyane padda biro wandura. Yajiva. E kodhi thara kodha thara lego turubhago pyo mapya naina. Eram juga lude bogo jaro. Dua-dua zaman ya, tu lewe suzu wawa ngaye cara deh, era jaro. Piabu ngaye ma cara deh, pengaye. Bulau ni re ngaye, eri piabu re ma wembiro tuya re, eri re ma niya re. No piabu re ne laumya itu re, biyen le eri nama be. Tadam biye macin sakanya re, tamuri macihula. Eram juga piabu ngaye ma kanya. Ari piabu ngaya ga ni biro, lo layen lebe, segam bida re bogo, cedade, pama bida. Ini segap jo yang bida dah matuada, nau bezaga ni biro, tuahiri, yujara, cum siula, eramu ayi disuzune, do dulu zemya, tuahiri yujara biro, segap jo yang le wuawari ced biro, bida dah matuonai, eradi pamisriya ya suju. Dhamma misriya ye sojo. Era jamu dhudra zemya kuti raligo. Liyuwa mathawe turuvago piyopyabu. Nyuzadigo lasin kambu. Dhudra lamale ula. Era miyo lasin kankan dwa biro. Ku adayveri jidwai. Ku ye bhenya amwirigo. Ku tathane bhenya rigo. Nauka lunge ye latego. Te bithama aribogo desong dwa ye. Bhenya ga jange ma. Tcho so ye. Ku tathane bhenya wo. Namyo biro. Sayazah chan viro di lo tha jara. Di song dwaro do duro zemya. Amui ma jiang erari ma shi ula. Era miyopche viro. Nam yozeya kao nari shi lepo. Do duro zemya da chob jinyan yaka. An ozeya kao la om jinyan yak de shi le. Uzeno nge nge payayi chowndai ma nero. Payayi chowndai ye naupa nanga yakwa shi le. Ari yakwa ka daga yite yao. No? Tu jinyan yaka lewe. Pyo yin yon dong yon nain zeya ma shi upo. No? Ari dega iya, bari lupa la le silo soye. Nyesi jaya, naya piombe, yo jiwa. Nyesi jaya, naya piombe, no? Eh naya piombe reso, apiomo bu, uzen kurang gua, cekela. Nyesi kat ajaina, no? Niye niom cebiro, beluma gua, cilo meyam ceda. Erau seorang baga, no? Ari dega iya tiro. Uzen lori nyesi gua nyen dua biro, ah kue nyesi gua. Tapi biro pinjaman loni lah, kau ini piang lai, no? Tua biro piang kain lai, so biro. Uzen lo, ada degai ye, ni Thailand ni ya piang lai lo. Ari engu yau tua dia. Ari engu yau tua lo, degai ya kau ini balu jua lara lo. Degai miasi jeng lo, ada befoni kan ni biro, lo lai dah. Ho la, kau ini piasan bawang so miasi uji. Ada ji biro, tu engu si le, tu juga leku la, paleku la. Tuai nasi le ayu lego kubiro, uzeno miasi gu katha biro. Di miasi gu katha biro, ada doli jauh kabi yupa biro. Yupa biro, ari miasi gani biro, ayu dai agu sway chala biro. Ada bego bolai dongsero, uzeno di lego bo bolai, bego bo bolai. Lego bo bol biro, di nali malah biro, ari konarunga tiwa lego, awi le dekune chi bolai. Nau ni yau luar eh kajaroh, nyesi ga piu luar biro, di ma anali bau luar, no?
တို့တော်စင်များအံ့ဩဖို့မကောင်းလားအေးအဲ့ဒါမြန်မာရဲ့ဤပညာမှာလည်းပဲအဲ့ဒီဟာတွေရှိဒါပေမဲ့အဲ့ဒီတကာကြီးဆုံးသွားပြီမဲ့တို့တော်စင်များအဲ့ဒီပညာမရလိုက်တော့နော်အဲ့ဒီနန်းလေးကပုဂ္ဂိုလ်တွေဘယ်သူမှမတက်တော့ဘူးဖြစ်သွားကဲတို့တော်စင်များကိုတက်တဲ့ပညာကိုဘာပညာပဲတက်တာပြီးထားဖို့လိုသလားမလိုဘူးလားအဲပြီးထားပြီးတော့ကိုယ့်ရဲ့မျိုးဆက်ဖြစ်တဲ့ပုဂ္ဂိုလ်ကိုကိုယ့်ရဲ့တော်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်တို့သူတော်စင်များလက်ဆင့်ကမ်းမှုအခုဦးဇင်းတို့အင်္ဂလိပ်စာလေးအတော်သင့်တတ်တာဖြစ်တဲ့အတွက်ကြောင့်အင်္ဂလိပ်စာဦးဇင်းကသင်ပေးတာ10နှစ်အင်္ဂလိပ်စာကိုသင်ပေးပြီးတော့စာအုပ်လေးတွေပြုစုတာရှိတယ် Distinguished English Grammar Summary of English Grammar The Easier 350 Sentences ဆိုတော့အင်္ဂလိပ်စာအုပ်လေးတွေထုတ်တာရှိတယ်အဲ့ဒီစာအုပ်တွေကိုနိုင်ငံတော်ကတအုပ်ထုတ်ပေးတာရှိတယ် Distinguished English Grammar ကြတော့သာသနာရေးဝန်ကြီးဌာနကနေရိုက်ပြီးတော့เนาะအဲ့ဒီစာအုပ်ကိုကြည်ကြည်ပြန့်ပြန့်အထိတော်တော်များများเนาะဖြန့်တာရှိတယ်เนาะအဲဖြန့်တာရှိတယ်ဆိုတော့ကိုတက်တဲ့ပညာကိုစောက်ထဲမှာမှတ်တမ်းတင်ပြီးတော့နောင်လာနောင်သားဖြစ်ကြတဲ့ပုဂ္ဂိုလ်ကျတော့အလွယ်တကူအင်္ဂလိပ်စာကိုသေသေးချာချာစနစ်တကျတက်အောင်ဘယ်လိုရေးရဘယ်လိုတိဆောက်ရလှလှပပရေးမယ်ဆိုရင်ဘယ်လိုဟာလေးတွေကိုသုံးရမယ် participle လေးတွေကိုဘယ်လိုသုံးမယ်နောက်ကကြရန်လေးတွေကိုဘလို့ထည့်မယ်နော်နောက်ရင် position လေးတွေကိုဘလို့ထည့်မယ်အဲ noun clause လေးတွေကိုဘလို့သွားမယ်ဆိုတာစနစ်တကျလေးတွေဦးဇင်းတို့ပြပေးထားပြီးတော့အင်္ဂလိပ်စာအုပ်လေးတွေထုတ်ထားတာရှိတယ်အဲဒါကြောင့်မို့ကိုတက်တဲ့ပညာကိုကိုမသိခင်မှာတို့သူတော်စင်များအကောင်းဆုံးမျိုးဆက်တွေရဲ့လက်ထဲထည့်ပေးထားဖို့လိုသလားမလိုဘူးလားအဲဒါမျိုးဖြစ်ရင်တို့သူတော်စင်များဘဝတန်ត្រာမှာဒီတက်ပို့ပို့ပြီးတော့ကျွမ်းကျင်တဲ့ဘဝမရောက်နိုင်ဘူးလားရောက်နိုင်အေးနှမျောလိုက်မယ်တွန့်တူလိုက်မယ်ဆိုရင်တော့နောက်ဘဝအခုတက်တဲ့လောက်တောင်တက်ဖို့လွယ်ရလားမလွယ်အဲဒါကြောင့်မို့ဓမ္မမစ္စရိယဟာလည်းပဲအရေးကြီးသလားမကြီးဘူးလားအရေးကြီးတယ်အဲအဲဒါကြောင့်မို့စုပေါင်းရင်တို့သူတော်စင်များနော်မစ္စရိယဘယ်နှမျိုး၅မျိုးအဝတ္တမစ္စရိယလည်းကောင်းညိုမပေးဘူးကုလမစ္စရိယကလည်းကောင်းညိုမပေးဘူးဝန်လာဘမစ္စရိယကလည်းကောင်းညိုမပေးဘူးဝန္နမစ္စရိယကလည်းကောင်းညိုမပေးဘူးဓမ္မမစ္စရိယကလည်းကောင်းညိုမပေးဘူးဘယ်မစ္စရိယကမှကောင်းညိုမပေးဘူးကောင်းညိုမပေးတဲ့ပြင်အပေါ်မှာနော်တယောက်နဲ့တယောက်တိုက်တာခိုက်တာတွေပါမဖြစ်နိုင်ဘူးလားအဲဖြစ်နိုင်တယ်စကားများညင်းရခုံရတာတွေဖြစ်နိုင်တယ်နောက်တို့သူတော်စင်များမျက်ရည်ပေါက်ကြီးငယ်ကြတာတွေရောမဖြစ်ရဘူးလားအဲအဲ့ရမျိုးတွေလည်းပဲဖြစ်ရတတ်တယ်။နောက်သောကတွေ၊စိုးရိမ်မှုတွေလည်းဖြစ်တတ်တယ်။မာမနာတွေကြီးတာတို့၊အလွန်မာနကြီးတာတွေတို့၊နောက်ဂုံးတိုက်တဲ့စကားပြောမိတာတွေတို့အဲ့ရမျိုးမကောင်းမှုတွေဖြစ်တဲ့အတွက်ကြောင့်တို့သူတော်စင်များ၊ကောင်းကျိုးမပေးလို့တတ်နိုင်သမျှပယ်ဖြောက်ကြဖို့မလိုဘူးလား။လိုတယ်။အဲ့ရမျိုးပယ်ဖြောက်တာကိုကြတော့စပေမှာပြထားတာ။ဘာနဲ့ဖြောက်ရမလို့ဆိုတော့တတိပဋ္ဌာန်နဲ့ပယ်ဖြောက်ရမယ်တဲ့။ဘာနဲ့ပယ်ဖြောက်ရအဲတတိပဋ္ဌာန်၄ပါးရှိနော်ကာယ ानु ပတနာတတိပဋ္ဌာန်ပြောကြည့်ပါကာယ ानु ပတနာတတိပဋ္ဌာန်ကာယ ानु ပတနာတတိပဋ္ဌာန်ဆိုတာကြတော့ဥပမာအဖြစ်ထွက်လေဝင်လေမှတ်လို့မရဘူးလားရအဲ့ဒါကိုရေရှည်လို့ရင်စိတ်ကတမာရိယတမာရိယရင်ငြိမ်သွားရင်အဲ့ဒီပုဂ္ဂိုလ်ကယာယီအခိုက်တန့်နေနဲ့မကောင်းတဲ့စိတ်ကငြိမ်သွားတာမရှိဘူးလားရှိနောက်ကာယ ानु ပတနာတတိပဋ္ဌာန်ပြီးတော့ဗာလဲဝေဒနာ ानु ပတနာတတိပဋ္ဌာန်ဖြစ်တဲ့ဝေဒနာပေါ်မှာမှတ်သားတာတွေမရှိဘူးလားအဲဒုက္ခဖြစ်ရင်ဒုက္ခလို့မှတ်မယ်ဒုက္ခဝေဒနာဖြစ်ရင်လည်းဒုက္ခလို့မှတ်မယ်ဥပေက္ခဝေဒနာနော်ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်ကြားဖြစ်နေလို့ရှိရင်ဥပေက္ခဝေဒနာဖြစ်တာမရှိဘူးလားရှိတယ်အဲ့ဒါဆိုရင်လည်းအဲ့ဒီဖြစ်တဲ့ဝေဒနာပေါ်မှာတို့သူတော်စင်များမှတ်သားလို့မရဘူးလားရအဲ့ဒါမျိုးမှတ်သားနိုင်ရင်လည်းတဖြည်းဖြည်းနဲ့အဲ့ဒီပုဂ္ဂိုလ်ဟာတမာရီစွမ်းအားတွေတဖြည်းဖြည်းနဲ့တက်လာပြီးတော့မကောင်းတဲ့စိတ်တွေညော့သွားမှမသေးကြဘူးလားသေးကြတယ်။ဒါရင်နောက်တစ်ခုကစိတ်တာနုပတနာတတိပဋ္ဌံနဲ့ပါတယ်လေ။ဟမ်စိတ်တာနုပတနာဆိုတော့ကိုယ်စိတ်ကိုပြန်ကြည့်တာလောဘဖြစ်ရင်ဖြစ်တယ်လို့မှတ်။ရာဂဖြစ်ရင်ဖြစ်တယ်လို့မှတ်။ဒေါသဖြစ်ရင်ဖြစ်တယ်လို့မှတ်လို့မရဘူးလား။ရ။အဲ့ဒီတိုင်းမှတ်သားရင်လည်းပဲတို့သူတော်စင်များတဖြည်းဖြည်းနဲ့အဲ့ဒီမကောင်းတဲ့စိတ်တွေကပါသွားကျဲသွားနေသွားပြီးတော့တဖြည်းဖြည်းနဲ့ပျောက်သွားပါတယ်တဲ့အဲ့ဒါကြောင့်ကာယ ानु ပတနာတတိပဋ္ဌံရေဝေဒနာ ानु ပတနာတတိပဋ္ဌံရေစိတ်တာ ानु ပတနာတတိပဋ္ဌံရေပြီးတော့ဓမ္မာ ानु ပတနာတတိပဋ္ဌံဒီခန္ဓာကိုယ်ကိုကြည့်ပြီးတော့အဖြစ်ပြက်ရှုလို့မရဘူးလားရအေးဖြစ်ပြီးတဲ့အရာမှန်သမျှဒီဘာလို့လဲပြက်တယ်တည်မြဲတာရှိရလား
အဲ့ဒီသဘောတရားကိုရှုမှတ်ရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်တဏ္ဍာတဖြည်းဖြည်းနဲ့မကောင်းတာတွေညွတ်နေပြီးတော့ကောင်းတဲ့စိတ်လေးတွေတဖြည်းဖြည်းဝင်လာမှမသေးကြဘူးလားသေးကြတယ်အဲ့ဒါကြောင့်မို့မစ္စရိယကိုပယ်ဖြောက်ဖို့ဗုဒ္ဓရဲ့စာပေမှာတတိပဋ္ဌာန်၄ပါးကိုကြွားများပြီးတော့ပယ်ဖြောက်ပါမယ်တဲ့အဲ့ဒါမျိုးပယ်ဖြောက်ပြီးတော့တို့သူတော်စင်များအကုသို့ကင်းကင်းရှင်းရှင်းနဲ့ကိုယ့်ရဲ့ဘဝတစ်ဆင့်နဲ့တစ်ဆင့်မြင့်အောင်မြင့်တင်လို့မရဘူးလားရတယ်အဲ့ဒါမျိုးမြင့်တင်နိုင်တဲ့သူတော်ကောင်းများဖြစ်